မင်္ဂလာပါကျွန်တော်ကတော့ကျော်စင်လက်ပါ Digital Fair ရဲ့ Founder ဖြစ်ပါတယ်ကျွန်တော်တို့တင်နန်းချောင်းလေးကို2018ကနေစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်အခုဒီနေ့ကျင်းပမယ့် Graduation Ceremony ကကျွန်တော်တို့ရဲ့ပထမဆုံးစတင်ပြုလုပ်တဲ့ပွဲလေးပဲဖြစ်ပါတယ်ကျွန်တော်တို့တင်နန်းချောင်းရဲ့အဓိကရည်ရွယ်ချက်ကတော့ဝင်ငွေလုံခြုံခွင့်လန်းတွေတိုးတက်ခြင်းနဲ့လူငယ်တွေအတွက်ပေါ့ဝင်ငွေလုံခြုံခွင့်လန်းတွေတိုးတက်လာအောင်စာတွေးလက်တွေမျှဝေသွားဖို့ရည်ရွယ်ပါတယ်ကျွန်တော်အနေနဲ့မျှဝေတဲ့အခါမှာ Digital Marketing Tool တွေ Strategy တွေတာမကဘဝတိုးတက်ဆိုမဲ့အတွေးခေါ်တွေကိုပါမျှဝေပေးလေးရှိပါတယ်ကျွန်တော်တို့တင်နန်းချောင်းကိုယုံကြည်ပြီးတော့တင်နန်းတက်ရောက်ခဲ့ကြတဲ့ကျောင်းသူကျောင်းသားများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်နောက်မှလည်းယခုလို Diploma ပွဲတွေဆက်မှတ်ကျင်းပပြီးတော့ဗောနော်ကျင်းပပြီးတော့အစ်စ်အစ်စ်တော့တင်နန်းများကိုဖွင့်လှစ်တော့ကိုရှိပါတယ်ဒါကြောင့်မလို့တင်နန်းသူတင်နန်းသားအစ်စ်များအနေနဲ့ဗောနော်ကျွန်တော်တို့ရဲ့တင်နန်းလေးကိုလာရောက်တက်ကြည့်ဖို့ဖိတ်ခေါ်လိုပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်မကတော့ဒေါညိုညိုဖြစ်ပါတယ် Digital Fit Business Learning Academy မှာ Academic Director အနေနဲ့တာဝန်ထမ်းဆောင်နေပါတယ် Digital Fit ဒီကျောင်းကိုဗောနော်ကျွန်တော်တို့2018ကနေစပြီးတော့တည်ထောင်နေတာဒီနေ့2024မှာဆိုလို့ရှိရင်ကျောင်းသားပေါင်း1400ကျော်အထိပေါ့နော်ညီမတို့ဒါပညာမျှဝေပေးနိုင်ခဲ့ပါပြီဒီမှာဆိုလို့ရှိရင်ဒီဘက်ခင်မှာကတော့ဒါ digital နဲ့ကင်းကွာပြီးတော့ပေါ့နော်ဇီးပွားရေးကလုံးလုံးမရတဲ့အခြေအနေမျိုးဒီပေါ့နော်ဒါရောက်လာပြီဆိုတာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာဆိုလို့ရှိရင်ဒါ digital fit မှာလာပြီးတော့တက်ရောက်ခြင်းအားဖြင့်ပေါ့နော်ကိုယ့်ရဲ့ဇီးပွားရေးကိုဒါ digital ဘိုင်းနဲ့မြင့်တင်နိုင်မယ်ပေါ့နော်အခန်းကဏ္ဍတွေပေါ့နော်ဒါတွေကိုသိရှိသွားမှာဖြစ်ပါတယ်နောက်ထပ်လည်းပဲ digital fit မှာ program အသစ်တွေကိုထပ်မံပြီးတော့ပေါ့နော်ဖွင့်လှစ်သွားဖို့ရှိပါတယ်ရှင်ဒါကြောင့်မလို့အခုပေါ့နော်ဒါပထမအကြိမ်ပွင့်နေတဲ့ပင်အခမ်းအနားပေါ့နော်အခမ်းအနားနေပြီးတော့နောက်ထပ်လည်းညီမတို့ကျောင်းသားတွေအများကြီးကိုထပ်မံပြီးတော့ဝေထုတ်ပေးဖို့အတွက်ကိုညီမတို့ကစောင့်ကြနေပါတယ်ဒါကြောင့်မလို့ Digital Fit Business Learning Academy မှာလာရောက်ပြီးတော့တက်ဖို့အတွက်ကိုကျောင်းသားကျောင်းသူအားလုံးနဲ့မိဘများကိုလည်းဖိတ်ခေါ်ပါတယ်လာရောက်တဲ့မဲ့ကျောင်းသားကျောင်းသူတွေအတွက်လည်း Digital Fit ကိုယုံကြည်စွာနဲ့လာရောက်တက်ဖို့အတွက်ညီမဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့အောင်ချမ်းမြည်ပါခင်ဗျအဲကျွန်တော် Digital Face တင်နန်းမှာကျွန်တော်တက်ခဲ့ပြီးတော့အခုအချိန်မှာကျွန်တော်ပွဲယူနေတဲ့ကျောင်းသားတစ်ယောက်ဖြစ်ပါတယ်ပေါ့နော်အဲကျွန်တော် Digital Face ကိုကျွန်တော် online ပေါ်မှာတွေ့လို့ပေါ့နော်အဲ online ပေါ်မှာတွေ့တဲ့အချိန်မှာတခြားအကြောင်းလိမ်လိုမျိုးသူကယူပုံစံနဲ့မဟုတ်ဘူး Messenger မှာ Messenger ပေါ်ရပါတုံးလိုက်ကြတော့ကျွန်တော်ကိုဆွဲဆောင်မိသွားတယ်ပေါ့နော်အဲဆွဲဆောင်မှုတွေကြောင့်ကျွန်တော်ကဒီ Digital ကျွန်တော်လူတယောက်ကတော့မှသူကဆွဲဆောင်နိုင်တယ်ဆိုတော့ဗျာအဲတခြားလူဒီတင်နန်းနေပြီးကျွန်တော်တင်ချပြီးတော့တခြားလူလည်းကျွန်တော်ပြန်ဆွဲဆောင်နိုင်မယ်ထင်လို့ဒီကျောင်းကိုကျွန်တော်ရွေးချယ်ခဲ့ခြင်းဖြစ်ပါတယ်ပေါ့နော်မင်္ဂလာပါကျမနာမည်ကတော့မှုတပီခွန်ဖြစ်ပါတယ်ရှင်အဲကျမကတော့ဒီ digital face မှာ batch 1ကနေပြီးတော့ batch 60 ပေါ့နော်ဟို3ခါလောက်တော့တက်ခဲ့ပူပါတယ်ရှင်အဲတင်နန်းအတွေ့အကြုံနေနဲ့ဆိုရင်ဟိုပြောရမယ်ဆိုဒီ digital marketing မှာကျမအလုပ်လုပ်နေတာဖြစ်တဲ့အတွက်အဲ digital face ဆိုပြီးတော့ပေါ့အရင်တော့တိကျမသိဘူးဒါပေမဲ့ဟိုကို digital marketing နဲ့ပတ်သက်ပြီးတော့ပို့ပြီးတော့ဟိုသင်ယူချင်တာရှိတဲ့အခါမှာလိုက်ရှာလိုက်တဲ့အခါမှာဆရာကျော်စင်လက်နဲ့တွေ့ရပေါ့နော်အဲဆရာကျောင်းလည်းဟိုကိုပြောရမယ်ဆိုရင်ကိုဘွားမှာအများကြီးပြောင်းလဲရရှိတယ်ဒီ digital marketing အပြင်ပေါ့နော်ဒီတခြား lifestyle နဲ့ပတ်သက်တဲ့ဟာတွေအဲ marketing ဟိုပညာရက်တွေအဲ့လိုဟာမျိုးတွေပါဒီ digital face မှာသင်ပေးတာဖြစ်တဲ့အတွက်အရန်ကိုကောင်းမွန်တဲ့သင်တန်းတစ်ခုဖြစ်ခဲ့ပါတယ်ရှင်ဟုတ်ပါဘူးလာပါဟောညီမနာမည်ကတော့မဖြစ်ပြရအောင်ပေါ့နော်ညီမကဒီ digital face သင်တန်းရဲ့ batch 1နဲ့ batch 2မှာအဲသင်တန်းပြည့်ရဒီပေါ့နော်တက်ရောက်ခဲ့အကြောင်းတူဖြစ်ပါတယ်လက်ရှိမှာလည်းညီမကဒီ digital marketing အဲ digital marketing ဟိုဟာ agency တစ်ခုပေါ့နော်လက်ရှိ founder လုပ်ထားပါတယ်ရှင်ညီမကဒီသင်တန်းမတက်ခင်နေရပါဘောเนาะပြောမယ်ဆိုလို့ရှင်ဒီ digital marketing fee မှာတော့ experience ရှိရပါဘောเนาะဒါပေမဲ့ညီမကနောက်ထပ်ပေါ့เนาะဟိုကိုမရခဲ့ဘူးတဲ့ experience နေမတွေ့ကြုံခဲ့ဘူးတဲ့အတွေ့အကြုံတွေကိုလိုချင်တာဖြစ်တဲ့အတွက်ပေါ့เนาะဒီသင်တန်းကိုထပ်ပြီးတော့တက်ရခြင်းဖြစ်ပါတယ်ဒီကတော့လေဒီသင်တန်းကကြတော့စာတွေးတွေမဟုတ်ပဲနဲ့ပေါ့နော်ဆရာကိုယ်တိုင်ဖြတ်သန်းခဲ့ရတဲ့အတွေ့အကြုံတွေကိုအဲတင်ချပေးရဲအဲတင်ချပေးရဲပေါ့နော်ပြီးလို့ရှိရင် sharing လုပ်ပေးရဲအဲ့ဒါဖြစ်တဲ့အတွက်စာတွေးတွေမဟုတ်လက်တွေ့မှာပါအသုံးချရလောက်တဲ့အထီကိုပေါ့နော်အသုံးဝင်တဲ့သင်တန်းတစ်ခုဖြစ်ပါတယ်အဲ့ဒါကြောင့်တကယ်လို့ပေါ့နော် digital marketing သင်တန်းကိုပြောမယ်ဆိုလို့ရှိရင်လက်တွေ့အထိပါပေါ့နော်လက်တွေ့အထိကိုပါတကယ်အသုံးချရခြင်းနဲ့ကျောင်းသားတွေအနေနဲ့သင်တန်းတွေကိုရွေးချယ်နေပြီဆိုလို့ရှိရင်တော့ digital face ကိုအဲရွေးချယ်ဖို့အတွက်ကိုအဲ senior ကျောင်းသူတယောက်အနေနဲ့ပေါ့နော် recommend ပေးကြပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့အောင်ငင်းချမ်းဖြစ်ပါတယ် digital face မှာ percentage မှာတယောက်နေသင်တန်းသားဖြစ်ပါတယ်ကျွန်တော်ဆရာနဲ့2000စကူမှာ digital face ကဆရာနဲ့ပေါ့နော်ဆရာကျော်စင်လက်နဲ့စတင်ပြီးတော့မိတ်ဆက်ပြီးကျွန်တော်တို့ဆရာရှိရတဲ့ပညာများကိုစီပူလေ့လာခွင့်ရခဲ့ပါတယ်ဒီပညာတွေကိုအသုံးချပြီးတော့ကျွန်တော်တို့ SCG Thailand 2019 6နိုင်ငံ workshop မှာကျွန်တော်အနေနဲ့ second runner up ကိုစုခူးခဲ့ပါတယ်ဆရာရှိမှာသင်တန်းတက်ရတဲ့အကြောင်းကတော့ဒီလုပ်ငန်းပိုင်းမှာပေါ့နော် digital transformation ကို2019ကနေပြီးတော့အလုံးပြောင်းလာတဲ့အချိန်မှာ digital နည်းပညာကိုအလုံးကဟိုမဖြစ်မနေလေ့လာသင်ယူသင့်တဲ့အချိန်ဖြစ်လာပါတယ်ကျွန်တော်အဲအကြောင်းကျွန်တော် digital marketing ကိုလေ့လာခဲ့တယ်ပေါ့နော်
ပြီးတော့ဒီတင်တန်းကိုဟိုဘာကြောင့်ရွေးချယ်ရလဲဆိုတော့ဆရာကဟိုအများနဲ့မတူတဲ့ပုံစံနေနဲ့ကွဲထွက်တဲ့ digital strategy တွေ plan တွေတွေပြီးတော့ဟိုတွေးခေါ်မှုပိုင်းဆိုင်ရာတွေစိတ်ပိုင်းဆိုင်ရာတွေအဲ့ဒါတွေပါအလုံးကိုအလုံးစုံသင်ပေးတဲ့အတွက်ဆရာရှိမှတက်ရောက်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ပါရရှင်။အားလုံးမင်္ဂလာပါ။ဒီနေ့ညောင်မြတ်ရှိတဲ့ဆရာတို့ဒီတဲ့ Face The Southland Academy နဲ့တော့ပထမအချိန်ပြုလုပ်ခဲ့ဆရာတို့ UK Diploma ပေါ့နော် UK Diploma Diploma တော့ဆရာတို့ Digital ပြာအဲမားကတ်တင်းစထရက်တီဆိုတဲ့ဒီလိုမပြပွဲခန္ဓာမှာရောက်လာကြတဲ့ပြင်ကြပြည့်တဲ့ဆရာဆရာမတွေပြကြတာတဲ့ဧည့်သည်တော်တွေ
နာဝယ်ယူဖို့ပြောင်းလာကြတဲ့ဒါလို့တမီးတို့မောင်တို့မယ်တို့ရဲ့ပြည်ပါရှင်မျိုးတွေတင်ငင်းချင်းနေနဲ့ဒါလို့တမီးတို့မောင်တို့မယ်တို့အားလုံးကျက်တိမင်္ဂလာပြားပြားနဲ့ပြည့်စုံပါစေလို့ကုသပါမကုသတာပါတယ်အစိုင်းနေတဲ့ဒီနေ့နှစ်ပိုင်းကြောနေတာနော်တစ်ပိုင်းကတော့ဒီစင်တာရဲ့စင်တာကိုကွန်ပျူတာစကားလေးပြောတင်တယ်နောက်တစ်ခုကတော့ဘယ်လိုမဲ့အကြောင်းကိုကြောင်းသားလေးပဲအားပေးစကားပေါ့အဲ့နှစ်ခုပေါင်းလိုက်မယ်ဆိုရင်တော့ကွန်ပျူအားပေးစကားပေါ့ဒါလေးဆရာကြီးနေနဲ့နည်းနည်းနဲ့ချိန်လေးယူပြီးတော့ပြောပါအဲ့တော့နိုင်ငံနဲ့နိုင်ငံရဲ့တနာဆိုတာဒီစကားအစကားကျန်တာနေတဲ့အရေးကြီးဆုံးပါလို့ဆိုရှင်လူသားအရင်မြစ်တွေလို့ခေါ်တယ်။ရှုမဲ့အဆက်ဖြစ်ပါတယ်။အဲဒီရှင်တဲ့အဆက်ဒီရှုမဲ့အဆက်ဖြစ်တဲ့အကြောင်းဒါတော့တပီတို့မောင်တို့မိုင်တို့လူသားအရင်မြစ်တွေကခေတ်နဲ့အညီ၊ဗမာနဲ့အညီအသိဉာဏ်တွေအတွေ့အကြုံတွေလုပ်ပြီးလုပ်မှန်းညှိပညာတယ်။ဒါတွေကအမြဲတမ်းအချိန်ရတဲ့ပြင်းကြီးဖြစ်မိနေလို့နိုင်ငံနိုင်ငံရဲ့အရင်မြစ်တွေအမမဟုတ်ကြလဲဆိုအဲ့ဒီနိုင်ငံရဲ့ education ပေါ်မှာအများကြီးဘူးကြီးပါတယ်။ Now education ဒီတကယ်အကြီးက investment အရင်းကြီးပဲ။ဒါလေးပြောနေတယ်။ Now အရာရာဒီမြေနာရှာလို့လိုက်မှတ်မိအောင်ချိန်နဲ့ညတို့တဲ့ကြောင်းနေနေတယ်။နောက်ပြီးတော့ခေတ်ကာလကြီးရလည်းပဲ competitive အပြိုင်ဆိုင်ပြင်ထန်တဲ့ချိန်ကာလမှာအရေးချင်းမရှိလို့ရတော့ကိုယ့်အတွက်အနာဂတ်မှာရှိမှာမဟုတ်ဘူး။ဒါကြောင့်မို့ပြိုင်ဆိုင်နိုင်တဲ့အရေးချင်းရှိအောင်ကိုယ့်ကိုယ်ကိုပြုစုပြုထောင်ဖို့လိုပါတယ်။အဲ့တော့ဘုံယူချင်တာကဘုံပြူချင်တာကတော့ဒီနေ့ပြုလုပ်တဲ့ခန္ဓာဟာနိုင်ငံအတွက်လိုအပ်တဲ့လူစွာအရေးမြင့်တွေရဲ့အရေးတွေပြင့်တင်ပြီးတဲ့နေ့တည်းနေ့ဖြစ်တဲ့အတွက်ကြောင့်နိုင်ငံတော်ဘက်ကနောက်ပြည်သူပြည်သားတွေဘက်ကဒီအတွက်ဆောင်ကြီးပြည်တဲ့ဒီအကယ်ဒမီရောဒီတကယ်ဖေးစကဲပြည်ရောပို့ရမယ်နေ့တည်းနေ့ဖြစ်ပါတယ်။ဆရာကြီးတွေလည်းပဲအများကြီးဝမ်းသာကုန်ယူပါတယ်။အဲ့တော့ခေတ်ကာလကအများကြီးအကြောင်းလေးလာပြီ။ဆရာတို့ဆရာကြီးတို့ငငယ်တော်မှာဆိုလို့ရှိရင်Industrial Revolution လို့ခေါ်တဲ့စက်မှုတော်လာခြင်းဆိုတာကိုယ်ဆိုရင်96ပြည်ဖြစ်နေပြီ။နောက် Globalization ဆိုတဲ့ဒါပါပြုတဲ့ချိန်ကာလကြီးရတယ်။နှစ်ပေါင်း55 40လောက်ရှိတာ။ Asia ဆိုပြီးတော့အများကြီးခေတ်ကာလတွေပြောတာကြတယ်။ကိုယ်ဆိုလို့ရှိရင် Asia of Information Asia of IT စက်မှုတော်လာရင်လို့ခေါ်တဲ့ Industrial Revolution ကပြီးခဲ့ပြီ။အဲ့ဒီကိုဘယ်သူကနှမိုးသွားလဲဆိုရင်အိုင်ဒီယာနှမိုးသွားအိုင်ဒီယိုကိုဘယ်သူကအိုင်ဒီယာစိတ်ပိုင်းဖြစ်တဲ့ဟို AI ကထပ်ပြီးပေါ်လာတယ်နောက်ဘာပေါ်လာအောင်လဲမသိဘူးဆိုပြီးတော့တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုရဘိုလူရှင်းကအများညာတာအဘိုလူရှင်းဆိုတာကအဲ့ဒီတိုးပြတ်မှုကိုနောက်ထပ်တိုးပြတ်မှုကိုနှမိုးသွားပြီဆိုလို့ရှိရင်အဲ့ဒီအစဉ်ကြီးကရဘိုလူရှင်းကလာတယ်ဆိုတော့ခုဆိုလို့ရှိရင်Artificial intelligence နားမလည်လို့ရှိရင်နာကပိုကဲမရှိတော့အဲ့တော့တားလို့တပိလို့နေတယ်ပဲအများကြီးတိလာဖို့လိုတယ်အများကြီးတိချင်းဖို့လိုတယ်ပြင်းပြပါအောင်နေမှာဘာတွေထိုးတက်နေတယ်ဘာတွေပြောင်းနေလာတယ်ပြင်းပြနဲ့ရှင်ပြိုင်မယ်ဆိုရှင်ကိုအနိုင်ရရှိအောင်ကိုမှအရင်ချင်းဒီဘာတွေရှိဖို့လိုတယ်ကျွန်တော်ဆရာအများအနာကိုကအချိန်ကိုတန်ဖို့ရှိသွားတယ်ကိုရဲ့တံခိုးကိုယ့်ရဲ့အရင်ချင်းတို့ပြောင်းနေတာအချိန်ကိုကောင်းစွာစီမံခန့်ခွက်တတ်ဖို့လိုတယ်အဲ့ဒီမှာလည်းပဲဆရာကြီးပြောတင်တာကပထမဆုံးအရင်ချင်းကိုပြီးဆောက်အောင်ကက်ပစီဖယ်ဒီလို့ခေါ်တယ်ဥပ္ပယရဲ့ရှင်းပြိုင်နိုင်တဲ့အရင်ချင်းအမြဲတမ်းတိုးတက်နေအောင်တိုင်ဆိုင်နိုင်တဲ့စွာရီကိုမှရှင်းနေအောင်တိုးတက်နေအောင်ကိုယ်အမြဲတမ်းပြုစုပြုထောင်ဖို့လိုတယ်ဒါပေမဲ့အရေးကြီးဆုံးကကိုသားတော်သမီးတို့ကိုရှာတော့ marketing strategy ဆို strategy လို့ခေါ်တယ်အကောင့်ထဲခေါ်တယ်နီလန်း
ပြူပါပေါ့အပ္ပနာအရေးကြီးပါတယ်အဲ့တော့ capacity နဲ့ strategy နဲ့ဘလောက်ပဲ capacity ရှိနေတယ် strategy ရွေးချယ်မှုမှားတယ်ဆိုရင်အောင်မြင်မှုကိုမရနိုင်ဒါကြောင့်မလို့ဆရာတို့ process management မှာအားရကြံစားရပြောတယ်ဆိုလို့ရှိရင် secret for success အောင်မြင်မှုတိုင်းမှာပြောပကြစီဒီဘက်ချက်ကိုခေါ်ထုတ်နိုင်တဲ့သူတွေအောင်မြင်တာပဲ effort ထဲတာအတူတူပဲဝရီရတော့ထဲတာအတူတူပဲကျိုးပါအားလုံးတော့ထဲတာအတူတူပဲလို့သို့တော်လည်းပဲလောက်ပိုင်းဆောင်ရတဲ့နီလာရွေးချယ်မှုမှန်မှန်လို့ရှိရင်အောင်မြင်ဖို့မရနိုင်ဘူးအဲဒါကြောင့် strategy ကအင်မတန်အရေးကြီးပါတယ်အဲဒါရသမီးတို့ကိုနောက်မှာကျင်လာပါလဲဆိုလို့ရှိရင်ဘယ်ရာပဲလုပ်လို့မြေရာကအနိုင်ရမယ်အောင်မြင်မယ်လို့ဒီလိုတွေအတွက်ပါတယ်အရှုံးနဲ့ရင်ဆိုင်တဲ့ကာလတွေဟာလည်းပဲကို့အတွက်အတွေ့အကြုံပဲလို့ကို့တံပိုးကိုကို့တံပိုးတက်စီအောင်တွေ့ရတယ်တံပိုးရှိတယ်အခွင့်အခါလို့ဒီလိုတွေသတ်မှတ်စေချင်တယ်ဆရာတို့ဆရာတို့ management မှာဘာလို့ဆရာအားပေးလဲဆိုလို့ရှိရင် manager တွေဒီအဲ့ဒါပြဿနာတွေဖြေရှင်းရပြဿနာအစ်စ်တွေလာနေတယ်ကို့အတွက်အရေးချင်းတက်နေတယ်ဒါမှပြဿနာဖြေရှင်းနိုင်တဲ့စွမ်းရင်ရှိတယ်မန်နေဂျာကောင်းပြောက်ဖြစ်တယ်သူဒီလိုတွေမန်နေဂျာတန်းနေဆရာမြဲတာဒီလိုတွေအားပေးတယ်နောက်တစ်ခုကအခုခေတ်ကရှာလို့ငယ်ကတော့ခေတ်လို့အင်မာဘက်ကပြောင်းသွားတယ်ဘာပြောင်းသွားလဲဆိုရှင်လူလူချင်းတွေ့ပြီးတော့ဆက်ဆံလုပ်ကြရတယ်ဆိုတော့ရုပ်ပိုင်းဆိုင်ရာဖြစ်ပြမှုပတ်ဝန်းကျင်ဖြစ်တဲ့ physical environment ကနေပြီးတော့ကိုအန်ဒီရန်ဆောင်လာတဲ့ခါကျတော့ဆရာတို့ဘယ်ကိုကြောက်ပါလဲဆိုလို့ရှိရင်ပါဂျူရက်ဒီပါတမန့်ဖြစ်သွားတယ်။ဒါကြောင့်မလို့မန်နေဂျမန့်တွေပါလဲပဲဖစ်စကယ်မန်နေဂျမန့်ကနေပြီးတော့ပါဂျူရက်မန်နေဂျမန့်တွေကြောက်သွားတယ်။ဘာပဲဖြစ်ဖြစ်ဘလောက်ပဲကြောက်ကြောက်မကြောက်နာပါလဲဆိုလူသားတွေကတော့ရှိနေတော့မယ်။အများကြီးကတော့ရှိနေတော့မယ်။ဒါကြောင့်မလို့ဖစ်စကယ်အင်ဗိုင်းရွန်းမန့်ရုပ်ပိုင်းဆိုင်ရာဝန်ထင်ရနေပြီးတော့ပါဂျူရက်ဒီပါတမန့်ကိုကြောက်သွားတယ်ခါမှာအားကြီးပဲတက်နေစီမတက်လို့မရဘူး။ဒါကြောင့်မလို့ပြီးခဲ့တဲ့နှစ်ပေါင်း20လောက်ကကမ္ဘာမှာနာမည်အကြီးဆုံး ID နဲ့ပတ်သက်ပြီးရေးထားတယ်။ The word is a fresh ရယ်ကဘာကြီးပြားကြီးဆိုတဲ့စာအုပ်ပြီးခဲ့တဲ့နှစ်ပေါင်း20လောက်က20ကျော်လောက်ကကမ္ဘာမှာနာမည်ကြီးစာအုပ်တော့ဖြစ်ထွက်ရှိခဲ့တယ်။မြန်မာပြည်စာအုပ်နှစ်အုပ်ရောက်ဆရာကြီးတို့တော့ကျောင်းထဲတော့စာအုပ်ကြောင့်ဝင်ရှိတော့ကြောင်းဆရာကြောင်းရတော့ဘာသာပြန်ပြီးတော့အဖိုက်ပြအဖိုက်နဲ့အဖိုက်တော့ဆိုပြီးတော့ဒီလိုဆရာတို့ထုတ်ဝေပြီးတော့ဆရာတို့ဆိုင်ပြန်နေပြီးတော့အများကြီးတို့ကြောင်းချပြန်ပြုပေးတယ်ဆရာတို့ဆရာရဲ့ဝန်ကြီးရှိုးပဲဆရာတင်ပေးရတယ်အဲ့မှာဘာပြောရဲဆိုလို့ရှိရင်အနာဂတ်မှာတိတ်မကြာတော့တဲ့အနာဂတ်မှာလူငယ်တွေဟာကွန်ပျူတာမတတ် IT နည်းပညာမတတ်လို့ဖြစ်တဲ့လူအနာဂတ်မရှိပါဘူး IT technology ကိုပုံမှန်မသိဘူးနားလည်းမရှိလို့ဆိုတဲ့အနာဂတ်မှာလောကကြီးစတဲ့ဘုရဲ့နေရာမရှိပါဘူး။ No future for your life. ဆိုပြီးတော့ဒီလိုမျိုးနေသူကစားပြီးတော့ရေးလာတယ်ရှိတယ်။အခုပေါ်နေတဲ့ AI ဆိုတော့ဆက်ဖြည့်ချင်းကြောက်ပေါ်နေမှာစီ။သူ့ကိုထပ်ပြီးလွှမ်းမိုးတယ်နောက်ထပ်တစ်ခုပေါ်လာလိမ့်။ AI revolution ဆိုတော့ပေါ်လာလိမ့်။ဒီပိုင်း AI ကြီးတော့ AI ကိုလွှမ်းမိုးတယ်နောက်တစ်ခုပေါ်လာလိမ့်။အဲ့တော့ဒါတွေကိုပေါ်လာတဲ့အသက်တိုင်းအသက်တိုင်းအသက်တိုင်းကိုသားတို့ပြီလို့ပါလိုက်ပါပြီးတော့ရေနားခဲ့နေရမယ်သိနေရမယ်ကြွားနေရမယ်လုတ်တက်နေရမယ်နောက်တစ်ခုကဒီမှာသာသမီတို့သင်ပေးတဲ့ marketing strategy marketing နဲ့ strategy နဲ့ပေါင်းတာအဲ့ဒီမှာဘာပြောတင်လဲဆိုရှင်စီးပွားရေးလုပ်ငန်းနဲ့လုပ်တဲ့အခါမှာလုပ်တဲ့နေရာမှာ marketing ရအင်မတန်ရည်ရည်ပါတယ်အသက်ပါတယ်အလောက်ပဲ design တွေကောင်းနေတယ်ဘလောက်ပဲ quality တွေကောင်းနေတယ်စားသုံးသူလက်ဝဲအသုံးပြုတဲ့လက်ဝဲသူတွေရက်ပဲကိုရောက်အောင်မပုတ်နိုင်ဘူးဆိုလို့ရှိရင်ချီနေပဲ product production က product design တွေကောင်းနေပြီလောက်လောက် packaging ကောင်းနေပြီလောက်လောက်စိတ်ဝင်စားမှုကောင်းနေပြီဒါကိုစားသုံးသူတွေရက်ပဲကိုရောက်အောင်ပုတ်နိုင်တဲ့အခြေအနေမရှိဘူးဆိုလို့ရှိရင်အဲ့ဒီ problem အောင်နေနိုင်တယ်လို့အဲတော့ marketing တွေအမှန်တမ်းကအရေးကြီးပါတယ်ဂျားထဲမှာထုတ်လုပ်နေတဲ့စားသုံးသူဂျားထဲမှာဆက်တွေ့ပြီးတဲ့ဥစ္စာ marketing အင်မတန်မှကြီးကြီးပါအဲ့တော့ကိုက physical marketing မဟုတ်တော့ဘူး virtual online marketing ဒီမှာလည်းထပ်ပြီးတော့ပညာရှင်များအနေနဲ့အသေးစိတ်ထပ်ပြီးတော့
ချက်တင်ပြီးတော့တွေးခေါ်စဉ်းစားတာကြတာဒီကဆရာတို့အီဆိုပြီးပြောနေတယ်နားကမပြီးမှပါတော့ရှင်မရတော့ဘူးလက်ထောင်းမှာပါတော့ရှင်မရတော့ဘူး e-marketing e-business e-commerce ဆိုပြီး electronically လုပ်ကြရဆိုတဲ့ပညာကိုအချိန်မှဤခံပြီးတော့ဒီလိုတွေတုံ့နှုတ်လာကြတဲ့နေပေတဲ့အများကြီးဖြစ်လာကြတယ်ဒီမှာခွဲလာကြတယ် e-business နဲ့ e-commerce နဲ့တော့မတူဘူးe-commerce မှာလည်း e-marketing ဆိုတာမတူဘူးဆိုတော့ electronic နဲ့ပတ်သက်ပြီးတော့တင်းသိပ်ဖြတ်ပြီးတော့ဘာလဲလဲပဲတင်းသိပ်ဝင်ပြီးတော့ပြောနိုင်ကြတာဆွေးနွေးနိုင်ကြတယ်အများကြီးရှိကြတယ်အဲ့တော့သာသမီတွေလည်းဒီကိုဒီလက်တရားနဲ့တက်လက်တရားနဲ့လောက်ကင်ကိုနည်းစနစ်တွေကိုကျွမ်းကျင်တာအဒီမှာလည်းပြောနေတာကဘာလဲဆိုလို့ရှိရင်ဇာတိအခန်းအတိုင်းမှာဒီလိုအထူးပကြတော့တယောက်ရဲ့ခန္ဓာကိုဇာတိကိုယ်နဲ့လုပ်ရဲကျောင်းကြီးရဲ့ခန္ဓာတွေအများကြီးလူမင်းရိုးဆရာကအားပေးပါတယ်။ဒီနေ့တာတွေပါအပြိုင်ဆိုင်ဆိုတာရှိနေပါလေ။ဒါကိုကကြော်လွှမ်းတဲ့ပုံအရင်ချင်းပုဂ္ဂိုလ်ကိုရှင်းပြနေတဲ့ဆွမ်းရှိအောင်ပုဂ္ဂိုလ်တိဆောက်ပါ။ယူစားပါ။ဘယ်ရမှလက္ခဏာပြရပါဘူးတော့က။ Nothing is free ။ဘယ်ရမှလက္ခဏာမရဘူး။လိလာမှုတွေ၊လက်ကျင့်မှုတွေဒါတွေအများကြီးပုံမှာရှင်းရှင်းအချိန်နဲ့ဒါတွေအများကြီးရှင်းရှင်းညွှန်တာပါ။ကိုယ့်ရဲ့စိတ်တံကိုဒီမနိယတံကိုလည်းပို့ပြီးတော့မြင့်နေရ value added ကိုခေါ်တယ်ယနေ့ခုမှရှိနေတဲ့စွန့်ရင်ဒီမနိယလည်းမပြုတော့မနေ့ကကြာလို့ရင်ကိုယ့်ရဲ့ value added ဒီ added value ထပ်ပေါက်နိုင်လို့ value added ထပ်ပြီးတော့မြင့်လာဒါမှကလေးတွေရဲ့ကောင်းတဲ့မှာပြတာအချိန်ကိုတံမိုးရှိစွာအထုတ်ပြုပါအချိန်နဲ့ time is money ရဲ့ knowledge money information is money ဆိုပြီးတော့အမျိုးမျိုးဆရာတို့ကငွေကိုကိုတော့မှဆရာတို့ငယ်ငယ်တော့အများဆုံးလို့ရင်ငွေအများဆုံးလို့ရင်လို့ရှိရင်ငွေရင်းနေရတယ် initial investment is capital is money or money profit ငွေအများဆုံးရဖို့အတွက်ငွေရင်းနေခဲ့ရခုချိန်ဒီငွေရင်းနေစရာငွေအများဆုံးရဖို့လည်းငွေရင်းနေစရာလိုတဲ့ဖြစ်မဟုတ်တော့အဲ့ဒီငွေရင်းနေရဆိုတော့ခေတ္တအောက်သွားတယ်ရှိတော့ဘာတွေရင်းနေမလဲ knowledge နဲ့ရင်းနေမယ် knowledge နဲ့ money ပဲmoney profit business လို့ရှိရင် money capital infrastructure လို့တော့ now technology နဲ့ knowledge ဒါကိုရှိမှရှိပြီဆိုလို့ရှိရင်အဲ့ဒါကိုရှာလို့ရပြီဒါလေးနဲ့ပြီးတော့အပိအပိကြည့်တယ် now နိုင်ငံတိုင်းမှာနိုင်ငံတိုင်းငါရဲ့စီဝိုင်း computer တွေကိုရေဘူအားဖြင့်ဖြန့်တိုင်းရဲဆိုရင်ဒါသားတို့တပိတို့တပိသားဖြစ်မှာ GDP နဲ့တိုင်းမ GDP နဲ့တိုင်းနဲ့အခုချိန်ကြောင်တော့ international ငွေကြေးရတော့ PC ငွေကြေးရတော့ US ဒေါ်လာတော့ကမ္ဘာမှာသူ promote လုပ်မယ်။ဂျာနဲ့အခွက်တွေဂျာတို့ EU တို့ဂျာနဲ့တပြင်းနိုင်ငံတွေကဒေါ်လာဈေးကွက်ကျင့်သွားအောင်ဆိုပြီးကြိုးစားနေကြတော့များလည်းပဲ US ဒေါ်လာရဲ့အခန့်ကဏ္ဍကိုချိန်တော့သူကြီးစိုးနေလို့မယ်။အခုဆိုလို့ရှိရင် digital money အများကြီးပေါ်လာ။ချုပ်နိုင်ငံတွေကလက်ခံပြီးချုပ်နိုင်ငံတွေကလက်မခံဘူး။digital money တော်များများတို့ဂျပန်ဆိုရှင်ဆရာတို့တော့ပြောင်းတို့တင်ပြီးတော့ရင်ဒါကိုအပြုပုံမှာပြုပို့ပြီးပြောင်းဆရာတို့ဖြစ်နေတာဒါလေးဒေတာတွေကိုနားလည်ထားဖို့လုပ်မယ်အဲ့တော့ digital edge မှာ digital အကြောင်းမသိလို့မရတော့အချိန်ရပြီဆိုလို့ရှင် paper money လို့ခေါ်တဲ့စက်ပုံမှာလိုက်ထားတဲ့ငွေကြေးတွေရဲ့နေရာမှာ digital money တွေပေါ်လာတယ်ပြောင်းဖို့သွားတယ်တက္ကသိုလ်ရော digital money ပဲသုံးမယ်ဆိုတဲ့ kit ကိုတော့ချင်းလည်းရောက်လာနေပြီဒါလေးဆရာတို့ပြုပြီးတော့ digital အကြောင်းကနောက်သားတို့ဒီလိုငယ်ရွယ်သူတွေဘုရားရှင်အပိတ်နေတာပါလေဆိုတော့အနာကရှိရတယ်နော်အနာကရှိရနာကရှိရမယ်ဆိုတော့ညောမချက်ရှိရညောမချက်ကိုတေးသေးမှထားသေးတယ်ဘုရားရှင်ပြင်းပြမှာထားစီတယ်အဲ့တော့ဆိုရုံတစ်ခုဖြစ်တယ်အဲ့ဒါပါလေဆိုရှင် what should be done tomorrow လက်ပါဘာလုပ်လဲဆိုတာတက်ဘုရားရှင်ပြောတာဆိုရှင်What should be done today to have tomorrow? မတက်ပါရှိဖို့အတွက်ဒီနေ့မာချိုလောက်ထားမယ်။ဘယ်လိုဆိုပြီးတော့သူကြောင်းသွားတယ်။ဒါလေးပြောနေတယ်။အဲ့တော့ဒါလည်းမီးတော့ဆရာပြောမယ်ဆိုရှင်တော့တစ်ခြားကိုပြည့်သူအချိန်နဲ့အားယူမယ်။အဲ့တော့ပြည့်တတ်ကလေးကိုရပါဘာဖြစ်လဲနေနဲ့လေးစားတဲ့အနေနဲ့နောက်အချိန်ကိုလည်းပဲလေးစားတဲ့အနေနဲ့ဆရာကြီးလိုတာလေးတွေပဲပြောသွားတယ်။အဲ့တော့ခရီးတွေအနေနဲ့အချိန်ကိုတန်ဖို့ရှိရှိမိမိရဲ့အရင်ချင်းကမမေ့ရတဲ့ဒီနေ့ပို့ပြီးတော့တက်ရမယ်ဆိုတဲ့စိတ်ဓာတ်ပုံနဲ့ညောင်းမှန်းကျက်
ဒီဒီမှာမှထားစီတင်တယ်ဒီနေ့ကမဖြစ်ရမယ်လို့ဖွဲ့စီဦးကကြိုးပြုတယ်သူပြောပြတယ်ငါကုန်ရှိတဲ့သိက္ခာရှိတဲ့အများတန်ဖိုးထားတယ်သူပြောပြအောင်လုပ်ပြီးနောက်စီးပွားရေးလုပ်ငန်းမှာလုပ်တဲ့ခါမှာလည်းပဲချက်ကြီးတုတ်ချက်နဲ့ ethical value ethical standard တွေနဲ့မြင့်ဖို့ပြည့်စုံဖို့ရှာလို့ပါတယ်အဲ့ဒီမှာလည်းပဲ CSR နဲ့ပတ်သက်ပြီးနည်းနည်းပြောကြည့်မယ်ဆိုသီမိတာဖြစ်ခြင်းနဲ့ပြန်မှာအဲ့တော့စီးပွားရေးလုပ်ငန်းလုပ်ရဲဆိုတာအများဆုံးရတဲ့လူကသို့တော်냐လည်းပဲကမ္ဘာထိပ်တီးပုံကူကြီးတွေကပြောလာပြီမိမိအမြတ်ဆုံးရရင်ပြီးရောကျန်တဲ့လူဘာဖြစ်ဖြစ်ဆိုရဲစီးပွားရေးလို့ထားလို့မရတော့ဘူးချက်ကြီးတော့ကျနေပြည့်စုံမှုလို့ကဲဒါလေးကြီးပြောလာကြပြီစဉ်းစားလာကြပြီဆုံးဖြတ်လာကြပြီအဲ့လာပါလေဆိုချင် trip back bottom line လို့ခေါ်တယ်ချက်ကြီးတော့တဲ့ချက်ကမိမိအတွက်လည်းပြောရှိပါစေမိမိကုမ္ပဏီကလုပ်ငန်းထုတ်လုပ်တဲ့ထုတ်လိုက်တဲ့ပစ္စည်းတွေဝန်ဆောင်ဖို့အသုံးပြုရဲ့ဆိုရဲကစားမားတွေလူ့အဖွဲ့အစည်းဒါတွေပြလဲတဲ့အကျိုးရှိပါတယ်။နောက်ဆုံးတစ်ချက်ကတော့မိမိရယူသုံးထုတ်လိုက်တဲ့ input တွေကြောင့်ကဘာကြီးရဲ့အဘာဝတ္တံကို digital value ကျော်မသွားပါဘူးလေ။ဆိုပြီးတော့ economically socially and environmentally ဒီချက်ကြီးလုပ်တဲ့ကို ਨੇ ကိုင်းညောင်းစီးပွားရေးလုပ်ငန်းတွေလုပ်မယ်ဆိုပြီးတော့ဆက်လာပြီးတော့ပါဒီလိုမျိုးကြီးလေကဘာ ATC ဝင်မှာလေပြည်ညာတာကဆွေးနွေးကြတာရှိနေတာအဲ့တော့ဒါလည်းမိလို့လည်းပဲနှစ်မှာရှိပါသေးတယ်။ဒီရရဲ့ဒီနေ့ကိုပြီးတော့ရင်းချင်းရှောင်းထူစားပါအေးရမှာဆက်ပါမိကမရပါဘူး။ဒီမိရုပ်ရဲ့ဓမ္မနဲ့ဒီမိတွေထူရှိရမယ်။မိမိပါဝင်တဲ့အတွက်ထူရှိရမယ်။ဘဝပါဝင်ရဲ့တန်ဖိုးကိုမနှိမ့်ကြရအောင်တော့မသွားစီရအောင်။ဒါလေးညွှန်ပြပါမယ်။အဲ့တော့ဒါလို့တမီးတို့လုပ်ရမယ်လုပ်မှန်းလိုက်ရစားရရာပုံရှိတဲ့သိက္ခာရှိတဲ့အဆင့်ရှိတဲ့မိမိရဲ့အကျိုးရှိပအောင်ကျတဲ့အကျိုးရှိလူ့အဖွဲ့ရှိတဲ့အကျိုးရှိတဲ့လုပ်ငန်းတွေဖန်ပြီးဆောင်ရင်လုပ်ဆောင်နိုင်တဲ့အကောင့်တမီးအောင်ဒီကြာပါတမီးတို့အားဖြင့်ကြည့်ကြော်ရင်ရှားရဲ့ပြန်မှကြော်ရင်းနာရဲဒီလိုတို့ပါလေအားလုံးခုလိုကုန်ယူမှစကားပြောကြားပေးပါတော့အေပါမောက်ခဆရာကြီးဦးသိန်းအေးအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လာပြီးတော့ဩဝါဒစကားချင်းမြင့်ပေးပါရန် ABE UK ရဲ့ Country Director Mr. Suren Bama အားလေးစားစွာထင်ပန်ကြားပါတယ်ရှင်I'm sure you know your part. Why are you here? Not just by, you know, presenting speech or entertain you. We are here, the whole stage is to take accountability of your diploma, your program you have taken. That you sure look in the public, media, Luji Nibashi, then you are diploma in a path that way. Then you are chosen to look at me, Lama Shukhe. That we may ABE UK hope we saw in Tasman. ကျွန်တော်တို့ကဟောဒီဟာဆိုင်ကဘယ်ကန္တာကိုခါဝင်ယူထားပါမယ်ဟုတ်ပြီပေါ့တာဝန်ယူမှုတစ်ခုနဲ့ပဲဒီမှာလာချင်ပါတယ်ဟုတ်ကဲ့အဲ့ဒါလေးကိုနည်းနည်း transfer ပြောချင်တယ်ဒီ point တစ်ခုပဲဒုတိယကဒီ subject matter နဲ့ပတ်သက်လို့ so before I come on what's up တာဝန်ယူမှုတွေကိုပြောရင် logic point နဲ့ပြောသွားကြည့်ပေါ့နော် what are the eight tower you move ပြောတာ number 10ခုဒီနေ့ယူကြမယ်Diploma in digital PR and marketing strategy. A diploma, yeah, main credit with an assignment. It is called ABE Endorsed Diploma. Now clear here, a day they are on this role. UK machine is an association of business executives who rest on it. Tell her, ne, maze job, we see that. How we know. To do an endorsement, we are. Bago endorsement, we are. General digital fiscal.เสียจอสันไลเยอันคอนเกรทูเลชั่นบาบิกคอนเกรทูเลชั่นเสียฟาสกราดูเอชั่นเสียရဲ့ကိုပိုင်ဒီနေရာလေးအရေးကြီးဆုံးအချက်မှာဒီဂျစ်တယ်ဖေ့စ်ရဲ့ကိုပိုင်တင်ရုံဖြစ်ပါတယ်
ဆရာရဲ့ကိုယ်ပိုင်ဝါသနာပါမှုဒီကြောင့်ကိုကျွန်တော်တို့ပြောနေကြတာမြန်မာဆိုလေအဲပုတ်တချက်အဲတပွင့်လေ digital line ကိုမြန်မာမှာတခုပေါ့နော်ဒါလည်းပုံယူစရာဖြစ်တယ်ဆရာကြီးဆောင်းလာဈေးပစ်ထုတ်ပါတယ်ဈေးတိုင်းမှာပြောပါတယ်ဘောက်မှာသမားကိုပါပြီဆိုတော့ကျွန်တော်အနေနဲ့ဒီ accountability နဲ့စတဲ့မှာတော့ပြောနေတယ် accountability မှာ digital face ဆိုဒီနိုင်ငံမှာ digital ကို process နဲ့ပြီးသွားတယ် quality ရှိရှိ marketing strategy မှာလုပ်သွားတယ်ဆရာကျောင်းနေလက်ချိုးကြီးလို့ရပါတယ်အဲ့ဒီကနေကျွန်တော်တို့က quality sensitive ကနေနေခဲ့တယ်ဆိုဆရာဒါကျွန်တော်တို့ကျော်ဆယ်လိုက်ရ leadership ဒီကျောင်းရဲ့ forming ရဲ့ဆရာတို့ရဲ့ကိုယ်ပိုင်သင်ယူဖြစ်ပါတယ်เนาะအခု class မှာလေ့လာခဲ့တဲ့အများဆရာမဒီကျောင်းသားဖြစ် so many ကျောင်းသားတွေရှိခဲ့ပါတယ်ဆရာ consulting တွေလည်းဒီ subject matter မှာစာသင်ုံနဲ့မဟုတ်ဘူးဒါအမှတ်ယူစရာပဲလက်တွေ့လုပ်ငန်းတွေမှာငွေကြေးချနိုင်တဲ့အရှင်းမျိုး vocational ပေးနေတယ်ဆိုတော့ကျွန်တော်တို့ရဲ့ accountability ကအေးဒီကဘယ်လို involve ဖြစ်နေလဲဒီတဲမှာဆိုတော့ digital face မှာကိုယ်ပိုင် develop လုပ်ထားသောသင်ယူဖို့ ABE UK ကစမ်းစစ်တယ်ဘယ်လိုအချက်တွေစမ်းစစ်လဲ quickly ပါဘယ်လိုသင်ယူနဲ့ဒီမှာသင်ခဲ့တယ်လဲသင်ယူမှာ content တွေဘာတွေလဲဘယ်လို learning outcome တစ်ခုပြီးတိုင်းဘာတွေတက်မြောက်ရမလဲဘယ်လိုလူတိကသင်ကြားမှာလဲသင်ကြားတဲ့ဆရာကြီးဆရာမတွေရဲ့ CV တွေဟုတ်ပြီเนาะဆိုအခုမြင်နေကြတဲ့ဒီထဲမှာဆရာကြီးဆရာမတွေမှာဆိုနံပါတ်1 credit ပေးခြင်း ABE ရမဟုတ်ပါဘူးနံပါတ်1ကကျောင်းပါဟုတ်ပြီเนาะဟောနာနံပါတ်2ကဆရာကြီးဆရာမတွေဖြစ်တယ် without them it's not possible ဒီ diploma ဒီ degree ရသူတို့အတွေ့အကြုံဆိုတော့ဒီ structure ကြီးကအခုလာတဲ့ဒီမှာကျွန်တော်တို့ထိုင်နေရဆိုနိုင်ဘူးဆိုတော့ definitely ဆိုဆရာကြီးဆရာမတွေရဲ့ဒါလေးကိုကျွန်တော်ကနံပါတ်5မှာစစ်တယ်။ ABE ရအပေါ်တနည်းပြောရင်သူဒီမှာလုပ်လိုက်တဲ့ဘုက ISO quality ကို assurance ပေးတာ။ not မှာဘာလို့ထပ်ဆက်လဲဘယ်လို assessment လုပ်လဲဒီမှာပေးရင်။ဟုတ်ပြီဒါလေးတွေအပြင် ABE ကဘာဘာထပ်ပေးခင်မလဲဆိုတာ service ကဆိုပါဆိုဒီလက်မှတ်လေးခိုင်းပြီးတော့အခု diploma ရသွားပြီ။ဟုတ်ကဲ့ဒါတကယ် UP က issue လုပ်ထားတယ်။ CEO လက်မှတ်လည်းဖြစ်ပါတယ်။ဒီလက်မှတ်လေးခိုင်းပြီးတော့ Korea ရောက်သွားတယ်။ Japan ရောက်သွားတယ်။ Canada ချက်တဲ့နိုင်ငံသွားပါ Singapore အလုပ်လုပ်တဲ့အခါမှာ employer ကဒီ or digital face မှာ PR or to digital marketing တွေက Google မှာထိုင် ABE ကအဲ့ဒီ detail ကိုရေးထားပါတယ် what is endorsement is it is ensure it has given you a mark of international credential ဒါလေးပဲ but remember it is not for academy ဒါဟာတက္ကသိုလ်ပညာဘွဲ့ပညာအခုတက်မြောက်ရမယ် diploma လုံးဝမဟုတ်ပါဘူးဒါဆိုရင်ဒါဟာဘလို့ diploma လဲလက်တွေ့လုပ်ငန်းခွင်မှာတုံးချပြီးတော့ဒီနေ့ကနေဒီ diploma ခြင်တာနဲ့ဆရာရဲ့လက်တွေ့မှုနဲ့တလောက်30 30 30 50အဲ့လိုခြာနိုင်မဲ့ career ကို enhance လုပ်မဲ့ skill level တစ်ခုချပါ transcript မပါပါဘူးဟုတ်ပြီနော်လုံးဝခိုင်လုံတော့ဘာဖြစ်လဲစီးပွားရေးနဲ့ဖွဲ့တစ်ခု UK ကနေချမှတ်ပေးထားတယ်မှန်ကန်တဲ့ diploma certificate ဖြစ်ပါတယ်ဒါလေးอ่ะကျွန်တော်အဲ့ဒီအတွက်ကိုကျွန်တော်တို့ဒီနေ့လာချင်ဖြစ်တယ် accountability ဆိုတော့ကြောင်းအနေနဲ့လည်းကျွန်တော်ကိုဖိတ်ကြားခြင်းอ่ะကျွန်တော်တခါတလေမျက်နှာဖားဖို့ရ openly ပြောတာပါဟုတ်ပြီနော်ဘာလို့လဲဒီ diploma တစ်ခုလုံးတကယ်ပြင်းပြအောင်လုပ်သူလားဟုတ်ပြီနော်ကြောင်းဖြစ်တယ်မြန်မာပြည်ကဆရာကြီးဆရာမတွေဖြစ်ပါတယ် so ABE UK ရ role ကို clearly ပြောပြတာပါဟုတ်ပြီနော် same time ဒီမှာလေး break လေးတစ်ခုယူပြီးတော့နောက်ရှုပ် ABE ရလည်းဆိုရင်ဘာကြောင့်လဲဒါကြောင့် ABE ကိုဘာလို့ဒီလိုလုပ်လဲ ABE quickly မိတ်ဆက်ပေးပြရစေ so ABE ကလည်းဒီနေ့မနဲ့ပေါ့နော်ဒီကိုမလာရင်နှမ်းလေးကျွန်တော်လည်းနောက်ကျနေတယ်ကျွန်တော် summit ပတ်ပြီးမှဆို Bangkok က Xiamen University နဲ့အပေါ်မှာထိုးနေ so ABE ကဘလို့အဖွဲ့စည်းရဆိုတာ quickly ပြောချင်တာမြန်မာနိုင်ငံအတွက်ဆိုရင်စီးပွားပညာကို UK အစိုးရရဲ့ diploma ကိုပေးတော့ပထမဆုံးတော့ awarding body ပါလို့ပြောပါတယ်ဆရာကြီးဦးဝေးကျော်နဲ့ဒီမှာဆရာမကြီးဒေါက်တာဒေါ်လာမြင့်တို့ရဲ့ support တော်နေခဲ့တယ်ရန်ကုန်စီးပွားရေးတက္ကသိုလ်ကအခုမရှိတော့တဲ့ဆရာကြီးဒေါက်တာတင်မင်းလို့ဒေါက်တာထွန်းအောင်လို့ဒီမှာဆိုင်းဦးတိုင်းလို့ပြောနေဆို so many infection ကျွန်တော်တို့ကချသိနေပြီပါဒီမှာကတော့ဟုတ်ပြီနော်ဒီအဆင့်လာတဲ့စီးပွားရေးဘက်ကမှာ UK ရဲ့ regulated မှာအဆင့်နဲ့ရှိပြီးတော့ regulated အစိုးရရဲ့ diploma ကိုပေးတဲ့အဖွဲ့အစည်းတစ်ခုပါလွန်ခဲ့တဲ့၄-၅နှစ်ကဒီအဖွဲ့အစည်းကဟုတ်ပြီတအားမြင့်နဲ့တော်တော်ခက်တယ် AB diploma တွေမလွယ်ဘူးเนาะဆိုတော့အဲ့ဒီ of course ကဘာလို့လဲ endorsement လေးလား local diploma တွေပေါ့
လုပ်ငန်းကွက်မှာအသုံးချဖို့ business မှာအဲ့ဒီကနေကျွန်တော်တို့ပြင်ဟာဖြစ်လာပါတယ် so quick message ဆိုရင်ဒီကနမနဲ့တာဝန်ယူမှုကိုဒီမှာလာပြောတာပါကျွန်တော်တို့ညာတစ်ခုခုဟာဒီလက်မှတ်နဲ့ပတ်သက်တဲ့ဒီမှာအခက်အခဲရှိတဲ့လက်မှတ်ပြောက်သွားတယ်အခုထိကျွန်တော်တို့ငားနေရှိဒီစကူကူရောက်သွားရတယ်ကျွန်တော်တို့ယုံကြုံဟာဆိုပါဆို digital face ကဆန်းဆန်းလို့ AB မြန်မာလို့ UK တန်းဆက်သွားပါကျွန်မ digital face ဘယ်နည်းဘယ်အင်တိတ်မှာဘာတက်ခဲအဲ့လက်မှတ်ပြန် DHL လိစာပို့လိုက်ဖောင်ဖြည့်လိုက်အရောက်ပို့ပေးပါမယ်ပေါင်း23လက်တော့ပေးယူပြီးလက်မှတ်ပို့ okay အရောက်ပို့ပေးပါမယ် employer ကဆိုတော့ဒီတောင်းယူမှုအတွက်ပို့ခြင်းဖြစ်တယ်ကျွန်တော်နဲ့အတူကျွန်တော်က right now news ကပေါ့နော် AB ကိုပို့လာတယ်ဆိုရင်လို့ခေါ်တယ်အဲ favorite နာမည်အဲ့တော့ရွာသားမောင်သူရင်းလို့ခေါ်တယ်ဟုတ်နော်ဒါတော့ဒီရွာသားကအခုဒီနေရာမှာ AB ကိုပေါ့နော်လောက်လာ connection ရှိပါဘူး connection တဲ့ exact ပြောရရင်ကိုနှစ်မြောက်တဲ့ဝန်ဟာပြီဒီတောင်းယူ all the way မှာနေရတက်လာတယ်ဘာချူရှင်ဘာအကြောင်းမှမတက်ပဲဘာလုပ်ခဲ့လဲပညာရေးကိုပဲလုပ်ခဲ့တယ်မြန်မာပြည်ရဲ့ transformation နိုင်ငံရေးနားတယ်လို့ကျွန်တော်တို့နားလည်တာပညာရေးကိုနားလည်တာပညာရေး this transform lifeSo, quick biology so chao phet twa ma di ma aku la de graduate to not inspire I'm just saying accountability taw yu so chano lo belu yu ni de le chano ne tu chano ye colleague ma mat tan saw chi ke mat tan saw ga ave myanmar phi to khu ko ye he phet de au shin in charge ye chano ga le shi chit la shi bi de shi daw asha san na nai ga plus specific australia ma chao tong chao ya ka ba bi new zealand ma chu sa ni ba de pikerala bangkok maပြီးခဲ့တဲ့လကောလာလမ်ပူမှာဂျကာတာမှာအဲ့ဒီအရှင်လာတွေကဗီယက်နမ်မှာဟုတ်ပြီနော်ဒီလောက်ဖြစ်မြောက်အောင်မြင်သွားတော့ညာလဲကျွန်တော်ဒါခုအကြောင်းပြောတာမဟုတ် AB အကြောင်းပြောတာပါကျွန်တော် public မှာအရှိတောင်အာရှတစ်ခုလုံးရဲ့ပုံစံလေးဖြစ်တယ်မရေးခဲ့ဘူးလွန်ခဲ့တဲ့နှစ်ရက်ကရေးလိုက်တော့ကျွန်တော်ရဲ့ director ကိုရန်ကလာမိတယ်ဟဲ့မင်းအခုမှမင်းရလို့တော့ပြောတာလား public ဟုတ်ကဲ့လို့ကျွန်တော်ကတရားထိုင်ပြီးရှင်းလေးစဉ်တစ္ဆာစကားပဲပြောတယ်တော့အလုံးမှာလည်းအဲ့လိုပဲပြောတယ်ဘယ်လိုပြောလဲဆိုတော့ no yes it is correct I was observing my inner self whether I am really going to deliver value to whole Asia Pacific and အဲ့ကမှလူဗျူရီကလွယ်လွယ်နဲ့ဒီလိုမလုပ်ပါဘူးသူလက်အုပ်ရှိသွားတယ်ဆိုတော့ကျွန်တော်ကတစ္ဆာလမ်းစဉ်ကိုကြင်ကြံနေတဲ့ရောသားမောင်သူတွေကိုဖြစ်တယ်ဘာခက်ခဲကျွန်တော်တို့ဒီမှာဒီနေ့ digital face ကနေဒီနေ့ပြီးသွားမယ်လက်မှတ်ပေါ်မှာချောင်းသားမိကများဆရာဆာမများအထူးသဖြင့်ရှိမှာသို့မဟုတ်အချို့တင်နေတဲ့ AB ရ market မှာလည်းရှိတယ်ပုံမှန်လည်းပြောလို့ရပါတယ်ဟုတ်ပြီနော်ကျွန်တော်တို့လုပ်နေမှုသဘောမချဘူးပုံစံမချဘူးဒီတိုင်းပြည်ပေါ်မှာဖြည့်ဆည်းလုပ်သွားတာလုံးဝမလုပ်ကြဘူးဟုတ်ပြီနော်ဆိုတော့ဒီနေ့နဲ့လုပ်တဲ့ accountability နဲ့ပဲပြောပြချင်ပါတယ် AB လက်မှတ်လေးခိုင်းအခုကျွန်တော်ဘန်ကောက်မှာပြနေဆီယမ် University တခုမဟုတ်36ခုသော University ဒီမှာနေကြောင်းနဲ့ချူလာလောင်ကောမဟီတော့ကြိုက်တဲ့ရှင်လာခဲ့အဲ့ကောင်လေးနဲ့ထိုင်ပြီးဒီလို MOU ထိုးတယ်အထင်မကြီးပါနဲ့ဘန်ကောက်ကိုထိုင်းကိုဟုတ်ပြီနော်ကျွန်တော်အခုလက်တွေ့လုပ်ပြီးပြောတာပါသွားပြီးတော့ဒီကောင်လေးအဆင့်နဲ့ကြည့်လိုက်မြန်မာပြည်တော့မခိုင်ပါဘူးထိုင်နိုင်ရပညာရေးကိုပြောတာပါဟုတ်ပြီနော်ကျွန်တော်တို့ကလက်ရှိ transition တွေကြောင့်အရှင်ဒီတခုကြောင့်ဟုတ်ပြီနော်ကိုကိုယ်တိုင်ဂျကာတာသွားကြည့်တယ်ဝင်ကြီးလည်းပဲအဖွဲ့တွေထိုင်ပြီးပြောတာပါဟုတ်ပြီနော်တခုအာရှမှာကျွန်တော်တို့မြန်မာအတွက်ကို graduate specially ပြောချင်တာကျွန်တော်တို့လေးစားပြီးနည်းနည်းတန်ဖိုးထားလိုက်ရအဆင့်တစ်ခုပဲရှိဟုတ်မလားမဟုတ်ဘူးလား you guys know that ဟုတ်ပြီနော်ကျွန်တော်မလေးရှားမှာ7လောက်နေခဲ့ကျောင်းပြီးခဲ့ကျောင်းဆရာလုပ်ခဲ့မလေးကောင်းပါတယ်တော့ခိုင်းဒါပေမဲ့သူ့မှာတော့မလူဖိုးတွေရှိသေးတယ်ဗီယက်နမ်သွားကြည့်တယ် yes မို့တော့မပြောတဲ့ဆိုတော့ဒီ graduate တွေဒီနေ့ပြောချင်တဲ့ဆရာကြီးပြောထားတဲ့ digital ခက်မှာဟုတ်လားဒီကနေ BNN တွေကိုလုပ်ပါ business ပေါ်ပေါ်လေးလာတော့မဟုတ်ဘူးကျွန်တော် digital face ကနေ you draw your strategy sell Myanmar product to Vietnam okay this is the online trade Myanmar is a leader အပေါ်နေပတ်စံတော့ currency အသုံးမချဘူးပြ BNN တောင်းကဟုတ်ပြီဟုတ်ပေါ်လာနေတယ်အင်ဒိုနီးရှားလိုပြီးပေါ်လာနေတယ်အချိန်တော့အာရှမှာမြန်မာဒီလိုအခြေအနေမှာတော့မှ top 3ဝင်သေးတယ်ဗျ currency ကို inflation လာမဖြစ်ကျွန်တော်ဘယ်တော့ number ဖြစ်နေလဲဆိုအချိန်တော့အာရှမှာမြန်မာဟာ star ဖြစ်ခဲ့တယ် star ဖြစ်နေတော့ကျွန်တော်တို့ကိုဒီအချိန်တော့အာရှနိုင်ငံကြီးကအချင်းချင်းဖတ်စားသူစားနေကြတယ်ဗျဆိုသတိထားကြမယ်ဒီစကားကိုကျွန်တော် office ကမှ accountability နေနေဆိုတော့ conclude ဘာပြောချင်လဲ you graduate are accountable you are responsible to earn money to develop money okay not just to go and attend a school or get a certificate that's not enough
We are here today witness you. Right? You have completed your study and your teachers before your teachers lecture us. So make sure what and your parents are witnessing here. So what you study today, make sure you earn money tomorrow. Get the nation double. Don't run away from the country, double the country. Explore the world. I'm Yoga Mountre, based in Zealody. The government of Yang Mong Shui, hope you know. PR saw young in London, UK, Canada, Australia, Java, hope you know. The Yima, we get it, Dima, hope you know. And then that's such a rat, the Kulo, get up, the Kulo, buy it, hope you know. I question, Dodo, Asian, you born here, you deserve it. So last but not least, a speech, accountability of your Janama. So DNA Canada, first graduation. Okay, that's accountability. The role model review to Norokiva, Chanoruga, Ahmad Jenyamu, we are just behind you to support you. We are there, reachable. Okay, we are taking accountability forward. Now, last but not least, subject matter to prepare your channel. This subject is IPO body for your channel. Digital PR and marketing strategy. Telecord line of it alone and region, and my group in the best corner. Chanoka. Uno output Archie get it, Nema the mind at Archie, which is the upper. Chenopoa, Chenot transformation, Nema Sabi, Nema Uturi, and Lagera. Takado phone, I janet your mamma, say up him in. Any series table, not call me get a car, not say up and then DDD generation in a Lagara Luba. You are Sabi, Pacera, of your English mamma take care, mamma take care. Who say a nea say anything get a chowney. This is a garden, what do you only get? It's not about me, now I test you. Jono marketing me take care, business me take care. Ata tozai jono ma business or marketing count as orati ke, okay no. So ro aku di group number, so ma singly to kuli de questionly. Kile kot la ni aspire lo kare jono tu ro mi kun tu kuri count up, okay no chui tu ao, right? So ro ani marketing mi kun ni mi chi chi ne ya strategy tu ao. Jono kile kot la research base jo marketing check people life. Guys, yes no la. Marketing check people life. Marketing a lu taru ya bawa aku, tu yang kau ni ni. Another one, people, human, we check marketing, we influence market, because we design market. So right, yes, no ni ni dia, dia out the board, dia cakap, let me tahu bila ni tahu ni, right? We transform, we influence, we change marketing. That's all me. Yes, thank you. Then, marketing change and change people. The channel is at our home. The main is at our home. The Aline trigger picket. The young man left the channel. The little neighbor, I can't. I don't mean they were a church. That's the cover. Yes, that is the marketing challenge. So with this, ဆိုတော့နည်းနည်းတော့ပို့သွားတဲ့ချုပ်ဖြစ်မဲ့ကဏ္ဍလေးကိုခြေလေးအတွက်ကိုအချိန်လေးနည်းနည်းပို့ယူမှုကြံလို့ပါအဲကျွန်တော်ဒီမှာလုံးနေရုပ်လာတာအဲ့တလုံးမှာပါလေးလေဆိုတော့ကြောက်ယူကြပါအထူးသဖြင့်ဒီလက်မှတ်ယူနေတဲ့နောက်မှာဒီလေးဟာဒီလက်မှတ်ကြောင့်ကျွန်တော်ရာထူးဖြစ်သွားတယ်ခဲရရမှာအော်ဒီလက်မှတ်ကြောင့်အာသမီးကဟဟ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 
ါဒစကားပြောကြားပေးပါယင် Digital Face Business Learning Academy ရဲ့ Principal ဆရာကျော်စင်လက်အားလေးစားစွာဖြင့်ပန်ကြားပါရရှင်အားလုံးပဲမင်္ဂလာပါမင်္ဂလာပါကျွန်တော်အနေနဲ့ဒီနေ့ကအရေးပေါ်မှာစိတ်လှုပ်ရှားပါတယ်ပထမအဦးဆုံးဒီ graduation လည်းဖြစ်တာလည်းပါတာပေါ့နော်ပြီးတော့ကျွန်တော်ကခံရတင်နေတင်နေခံပါတော့ကိုယ့်ရဲ့အရန်ချောတဲ့ကျောင်းသူကျောင်းသားတွေကိုလည်းတင်ရတာအခုကသူတို့ထက်ချောတဲ့မိဘတွေလည်းပါတယ်အဲ့တော့ကျွန်တော်အနေနဲ့အရန်စိတ်လုံးကြပါတယ်ပြီးတော့ကျတော့
ဒီလိုမျိုးပေါ့နော်ကျွန်တော်စာသင်တဲ့ခါတွေမှာကျွန်တော်ရဲ့မိဘတွေပါလိမ့်မရှိဘူးအမျိုးတွေပါလိမ့်မရှိဘူးဒီတန်းမှာကျွန်တော်ရဲ့အမေလည်းပါတယ်အတော်လည်းပါတယ်ပြီးတော့ဒီမှာဆိုရင်ကျွန်တော်ဖိတ်ခေါ်လာတဲ့ဆရာကြီးတွေနော်အဲ့ဒီချိန်မှာကျွန်တော်နေနဲ့ပြောရတာအများအပြားစိတ်လှချပါတယ်အဲ့တော့အရင်ဆုံးနေနဲ့ကိုနိုင်တဲ့အရာအစပြောတော့ပေါ့နော်အဲ့တော့ကျွန်တော်ဒီသင်တန်းတို့သင်တန်းအရာလို့မေးချင်ပါတယ်လာမယ့်6လတစ်နှစ်အတွင်းမှာဝင်ငွေတွေပေါ့နော်အခုထက်နှစ်ဆတိုးကျင်တဲ့သူတွေလက်တော်မီ yes လို့ပြောရတာတစ်နှစ်အတွင်းမှာကိုယ့်ရဲ့မိဘတွေနော်ဆွေမျိုးသားချင်းတွေကိုပုံမိုပြီးတော့မှအလုတ်ကင်နေနော်အလုတ်ကျွေးပြုတ်ပြီးတော့မှပုံမိုထောက်ပံ့နိုင်တဲ့သားကောင်းယန္တရာသမီးကောင်းယန္တရာတွေဖြစ်ချင်တယ်ဆိုရင်လက်တော်မီ yes လို့ပြောရတာ yes okay ကျေးဇူးတင်ပါပြီးတော့ဒီကမိဘတွေအနေနဲ့ရောပေါ့နော်အမိဘတွေပါနိုင်တယ်ဒီကိုမောင်မတွေပါနိုင်တယ်ကိုရဲ့တာသမီဒါမောင်မို့သူမအကူညမလို့ပေါ့နော်ဝင်းဝင်းလေးဒီထက်ပိုကောင်းလာအောင်မြင်နေတယ်ဆိုရင်လက်တော်မီ yes လို့ပြောပြပါ okay ကျေးဇူးတင်ပါတယ်အဲ့တော့အခုပေါ့နော်ကျွန်တော်အနေနဲ့ပထမဥစ္စာပြောချင်တာကတော့တကယ်လို့များပေါ့နော်လာမယ့်6လတစ်နှစ်တွင်မှာကိုယ်တိုင်လဲဝင်ငွေမကောင်းခြင်းဆိုတဲ့သူတွေလက်ထောက် yes လို့ပြောပြပါရပါမရှိဘူး okay ကိုရဲ့သားသမီးတွေဝင်ငွေမကောင်းခြင်းဆိုတဲ့သူတွေလက်ထောက် yes လို့ပြောပြပါရပါမရှိနော် okay ကျေးဇူးတင်ပါတယ်အဲ့တော့ပထမအဆုံးအနေနဲ့နော်ကြွားရောက်လာကြတဲ့ဒုံကြီးရှိလူကြီးမင်းများအဲ့တော့ဒီများကြွားရောက်ကြီးမင်းပြကြတဲ့ဆရာကြီးဆရာမကြီးများကျောင်းသူကျောင်းသားများနဲ့မိဘများအားလုံးပဲယနေ့ပွဲလေးကိုတက်မယ်လို့ဆုံးဖြတ်ထားပြီးတကယ်လည်းတက်ရောက်ပြီးခဲ့ကြတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ Digital Fit သင်တန်းကျောင်းနေနဲ့ဒီပွဲနင်းတပင်ခမ်းလာဖို့နော်ပထမအဦးဆုံးအချိန်ကျင်းပခွင့်ရတဲ့အတွက်အထူးပဲဝမ်းသာဆုံးပြီးပါတယ်အဲစကားဖြတ်ပြောရမယ်ဆိုရင်ပေါ့နော်ကျွန်တော်နေတဲ့ခုနကဆရာကြီးကပြောနေတဲ့အချိန်မှာကျွန်တော်ကြည့်ပြီးရင်းနေတုံနေဆရာလည်းပြောရတော့မယ်ပေါ့အဲခါတိုင်းကတပည့်တွေလည်းပြောနေရတယ်เนาะအခုကကြာတော့အများအားဖြင့်မှပြောရတယ်ပြီးတော့ထူးထူးဆန်းဆန်းပဲဒီနှစ်ကကျွန်တော်တို့ဆိုရင်ပေါ့เนาะဒါဟိုကျွန်တော်အမျိုးသမီးနဲ့ကျွန်တော်နဲ့အိမ်တော်သက်က၈နှစ်ကျော်ပြီပေါ့เนาะအခုလောက်အရန်ပြင်ပန်းနေတဲ့အချိန်မှာအမျိုးသမီးကကိုမင်းရှိနေတော့လုပ်ကြမှုရအများကြီးပဲပြေးရသွားအားရပါတယ်အဲ့တော့ခုလိုမျိုးတော့ခက်နဲ့အချိန်တွေကိုကျွန်တော်တို့လည်းစူးစမ်းပြီးတော့ဒီပွဲလေးကိုပြုလုပ်ရတာဖြစ်တယ်ဒီကဆရာကြီးဆရာမတွေအားလုံးလည်းပဲကြွားရောက်ပြီးတဲ့အတွက်အားလုံးကျေးဇူးတင်တယ်ကိုယူဝမ်းသာပြီးတယ်အဲ့တော့ဒီနေ့ graduation ပွဲလေးရပါတော့ကျွန်တော်တို့အဓိကကတော့ဒီ professional diploma ရင် digital PR brand marketing strategy ဆိုတဲ့diploma သင်တန်းကိုအချိန်ငါးလကြာတက်ရောက်ပြီးတော့မှစာမိုးပွဲဖြစ်ဆိုအောင်မြင်ထားတဲ့သူတွေကိုကျွန်တော်အနေနဲ့ဂုံပြုတ်ဘွဲ့နေတဲ့ပြည့်ရတဲ့အခမ်းအနားလေးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ကတော့ digital fit သင်တန်းကျောင်းကိုတည်ထောင်တဲ့ကျော်ဇန်လက်ဖြစ်ပါတယ် digital fit သင်တန်းကျောင်းရဲ့အဓိကယူရချက်ကเนาะသင်တန်းတက်ရောက်တဲ့သူတွေကိုပေါ့เนาะစာတွေ့သီးသန့်မဟုတ်ဘဲနဲ့တကယ်လက်တွေ့ဘဝမှာလုပ်ငန်းခွင်မှာအသုံးချနိုင်တဲ့အထိကျွန်တော်တင် जा ပေးဖို့ရည်ရွယ်ထားခဲ့ပါတယ်အဲ့တော့ကျောင်းသူကျောင်းသားတွေအချက်တော့မကွဲနဲ့ပြေးကြည့်တင်ပါတယ်ကျွန်တော်တာဝန်ကျေးရလားကျေးပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့တင်ပါတယ်ဟုတ်ကဲ့ကျေးဇူးပါတယ်เนาะအဲ့တော့ကျွန်တော်တင်တဲ့ကျောင်းက2018ကနေဖွင့်ခဲ့ပြီးတော့ဒီ certificate တွေပဲရင်ဖွင့်ခဲ့တာပေါ့เนาะအဲ့တော့တင်တဲ့တက်ရောက်သူပေါင်း2000ကျော်ကျွန်တော်မျှဝေပေးနိုင်ခဲ့တယ်2021ကစပြီး diploma တွေဖွင့်ခဲ့တယ်အခုချိန်ကြီးဆိုရင်တော့ best school ပေါ့နော် best school ဒီကျွန်တော်သင်တန်းသားပေါင်း1400ကျော်ရှိခဲ့ပြီအဲ့တော့ diploma သင်တန်းကိုတက်ရောက်ကြတဲ့သင်တန်းသူတွေအနေနဲ့เนาะကျွန်တော်တို့ကုမ္ပဏီတွေမှာ digital marketing position နဲ့เนาะ confidence ရှိအလုပ်ဝင်နိုင်ဖို့ဖြစ်စေ freelancer တယောက်ဖြစ်ရပ်တည်နိုင်ဖို့ဖြစ်စေကိုယ်ပိုင်လုပ်ငန်းကိုဥဆောင်နိုင်သည့်အထိကျွန်တော်တို့ဒေလာကြရပြီလို့ကျွန်တော်အနေနဲ့တော့ယုံကြည်ပါတယ်ပုဂ္ဂိုလ်ရောယုံကြည်ကြရလားယုံကြည်ပါတယ်နော်မိဘတွေမေးရမယ်စာရောလောက်ရတယ်လားနော်အဲ့တော့ဒီငါးလပြင်မှာအကြောင်းသူအကြောင်းသားတွေအနေနဲ့လေ့လာခဲ့ရတဲ့အကြောင်းအရာတွေကတော့ digital marketing နဲ့ပတ်သက်တဲ့ platform အစုံ7မျိုးစုံကျွမ်းကျင်မှုများထိရောက်တဲ့ Facebook marketing နည်းစနစ်တွေပေါ့နော်လူကြိုက်များတဲ့ content ရေးသားနည်းတွေ
လူမှုဆက်ဆံရေးနဲ့အခြေရင်စီမံခန့်ခွဲရေးနည်းစနစ်တွေ project management နည်းစနစ်တွေဖောက်တယ်တွေရအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းစနစ်တွေဒီပြီးတော့အပြောင်းအလဲများတဲ့ဒီဈေးကွက်မှာပေါ့နော်ကျွန်တော် digital marketing နည်းစနစ်ကိုအသုံးပြုပြီးတော့အောင်မြင်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့အပိုင်းတွေကိုလေ့လာခဲ့ကြတာဖြစ်ပါတယ်ဒါ့အပြင်ကျွန်တော်အနေနဲ့ digital marketing tool တွေ strategy တာမကအတွေးအခေါ်ကောင်းတွေကိုပါကျွန်တော်တွေးတဲ့အောင်နော်ပြီးလို့ရှိရင်ဘဝနဲ့ပတ်သက်တဲ့အမြင်တွေခံယူချက်တွေကိုပါကျွန်တော်အနေနဲ့သင်တန်းမှာမျှဝေပေးလို့ရှိခဲ့ပါတယ်အဲ့တော့ကျွန်တော်အနေနဲ့ထပ်ပေးချင်တာကတော့ခုနပြောခဲ့တဲ့အကြောင်းအရာတွေရောတက်သွားပြီလို့ယုံကြည်တဲ့သူတွေ yes လို့ပြောပေးပါ yes okay ကျေးဇူးတင်ပါတယ်အဲ့တော့ digital fit သင်တန်းကျောင်းနေနေပေါ့နော်ကျောင်းသူကျောင်းသားတွေအားလုံးဝင်ဝင်လောက်ကန်ခွင့်လန်းတွေကိုပုံပုံကောင်းမွန်လာစေတယ်ခုနဆရာစူရန်လည်းပြောသွားပြီနော်ကျွန်တော်တို့15သိန်းသိန်း20နော်ရဖို့ဒီတဲမှာဆိုရင်တော့ကျွန်တော်ထင်ပါတယ်เนาะတကယ်လုပ်နေတဲ့သူတွေကเนาะတကယ်ကိုရနိုင်ကြပါတယ်เนาะဟုတ်တယ်เนาะဟုတ်တယ်လားဟုတ်ပြီအဲ့တော့သင်တန်းသင်တန်းသမားတွေမှာ digital marketing position တစ်ခုခုနဲ့တကယ်လို့များပါเนาะအလုပ်လျှောက်မဲ့သူတွေရှိမယ်ဆိုရင်လည်းအလုပ်လိုအပ်ချက်များစွာရှိတယ်ကျွန်တော်တို့ရဲ့ agency မှာလည်းပြန်လည်လျှောက်လို့ရတယ်တကယ်လို့ company နဲ့ချိတ်ဆက်ထားတဲ့ main pack company တွေမှာအလုပ်ရှိမယ်ဆိုရင်လည်းကျွန်တော်တို့ရှိမှာလာလာပြီးတော့အလုပ်လာခေါ်လေးရှိတယ်ပေါ့နော်အဲ့တော့အလုပ်တွေလိုခဲ့မယ်ဆိုရင်လည်းလာပြီးတော့ကျွန်တော်နဲ့ချိတ်ဆက်လို့ရတယ်တကယ်လို့ freelancer အဖြစ်ရက်တည်မယ်ဆိုရင်လည်းပေါ့နော်ကျွန်တော်ဒီ online မှာနာမည်ကောင်းတစ်ခုတည်တခြားတည်ဆောက်ကြပါပြီးလို့ရှိရင်တော့ကျွန်တော်တို့ဝင်ငွေကောင်းတဲ့လမ်းကြောင်းတစ်ခုတည်ခြားတည်ဆောက်ကြပါကိုယ်ပိုင်လုပ်ငန်းကိုတည်ထောင်ထားတဲ့သူတွေအနေနဲ့လည်းပေါ့နော်ကျွန်တော်တို့ပုံမူပြီးတော့မှအောင်မြင်အောင်ကြိုးစားကြပါဒီကတော့နောက်ဆုံးအနေနဲ့ကျွန်တော်ခြုံပြီးတော့အကြံပေးလိုတာကတော့ကိုတိတာတက်ထားတာတွေကိုတကယ်လက်တွေ့အသုံးချပေးပါเนาะကိုတိတာတက်ထားတာတွေကိုတကယ်လက်တွေ့အသုံးချပေးပါစာတွေ့ကြီးပဲစာအုပ်ထဲမှာမထားပါနဲ့တကယ်လက်တွေ့အသုံးချပေးပါအဲ့တော့ပြီးတော့ဒရင်းကောင်းတစ်ခုအနေနဲ့ကျွန်တော်တို့ကဒီပလိုမာတန်းခွဲအစ်စ်တစ်ခုဖွင့်ဖို့ရှိတယ်ပေါ့เนาะအဲ့ဒါကတော့ e-commerce management အဲ့ဒီအတန်းလေးကိုလည်းကျွန်တော်ဒီနေ့ဝယ်နေတဲ့မိတ်တယောက်ကြားလဲနော်ညီလေးညီမတွေကိုမဲဖောက်ပေးဖို့ရှိပါတယ်ပြီးတော့ကျတော့ကျွန်တော်တို့ဒီမှာအလှဆုံးဓာတ်ပုံစုတွေကိုလည်းကျွန်တော်တို့ပေးဖို့ရှိတယ် Facebook မှာ like share များတဲ့သူတွေကိုအဲ့ဒီဘွဲကို diploma ကိုကျွန်တော်တို့မဲဖောက်ပေးဖို့ရှိတယ်ပြီးတော့ကျတော့ကျွန်တော် April ထဲမှာဖွင့်မဲ့ 2H Facebook Marketing System and Framework ဆိုတဲ့တော့သင်တန်းမဟုတ်ဘောနော်ကျွန်တော်တို့pilot coaching program ပုံစံနဲ့သင်မဲ့သင်တန်းအောင်လဲမဲဖောက်ပေးလို့ရှိတယ်စဉ်းစားလားစဉ်းစားပါဘူး okay အဲ့တော့ကျွန်တော်အနေနဲ့နောက်ဆုံးအနေနဲ့ပြောချင်တာကတော့ကျွန်တော်တို့အခုလိုပေါ့နော်ပွဲလေးကိုဖြစ်မြအောင်အထက်ပိုင်းကအစီအစဉ်ပေးကြတယ်နော်မိတ်ဆွေတွေဆရာကြီးဆရာမတွေပြီးတော့လာရောက်တက်ပေးကြတယ်ကျောင်းသူကျောင်းသားတွေပြီးလို့ရှိရင်မိဘများကိုအထူးပဲကျေးဇူးတင်ပါတယ်အခြားအစီအစဉ်လေးကိုတော့အမပရီဇင်တာအမနေပြီးတော့ဆက်လက်ပြီးတော့ကြောင်ကြံပေးသွားပါမယ်ကျွန်တော်အခုလိုမျိုးပြောခွင့်ရတဲ့အတွက်အထူးပဲအားလုံးကိုကျေးဇူးတင်ပါတယ်အခုလိုဩဝါဒစကားနဲ့အမတ်တရားစကားများကိုပြောကြားပေးပါတော့ဆရာကျော်စလတ်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးတော့စီစီရကြွားရောက်ချင်းင်းကြပါတော့ဆရာကြီးဆရာမကြီးများအားအမတ်တရကာရဝလက်ဆောင်များပေးအပ်ချင်းမြဲ့အစီအစဉ်ပဲဖြစ်ပါရှင်အမတ်တရကာရဝလက်ဆောင်ကိုချင်းမြဲ့ပေးပါရန်အတွက် Digital Face Business Learning Academy ရဲ့ Principal ဆရာဦးကျော်စင်လက်အားလေးစားစွာဖြင့်ပန်ကြားအပ်ပါရှင်ဆရာကြီးဦးတန်းအေးအားလေးစားစွာဖြင့်ပန်ကြားအပ်ပါရှင်ဒေါက်တာအောင်မွားအားလေးစားစွာဖြင့်ပန်ကြားအပ်ပါရရှင်ကျေးဇူးတင်ပါရှင်စ
ဆက်လက်ပြီးတော့မတ္တရာကာရဝလက်ဆောင်ကိုလက်ခံပေးပါရန်အတွက်မစ္စတာဆူရန်ဘာမာအားလေးပါးစွာပြင်ပန်ကြပါရရှင်ကျေးဇူးပါရှင်ဆက်လက်ပြီးတော့မတ္တရာကာရဝလက်ဆောင်ကိုချီးမြှင့်ပေးပါအရင်အတွက်ဆရာကျော်စင်လက်နဲ့မတ္တရာကာရဝလက်ဆောင်ကိုလက်ခံပေးပါရန်အတွက် Trade Trading Institute မှာဆရာဦးသိန်းမြင့်ဝေအားလေးစားစွာပြန်ပန်ကြပါရှင်ကျေးဇူးတင်ပါတယ်ရှင်။မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက် breakthrough မှာဆရာလင်းလင်းထွန်းအားလေးစားစွာပြင်ပန်ကြပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆရာဦးစိုးသက်အောင်အားလေးစားစွာပြင်ပန်ကြပါရရှင်ကျေးဇူးတင်ပါတယ်ရှင်မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆရာဖြိုးကျော်သိန်းနှံအားလေးစားစွာပြင်ပန်ကြပါရရှင်ကျေးဇူးတင်ပါတယ်ရှင်မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆရာထုံးနိုင်လင်းအားလေးစားစွာပြင်ပန်ကြအပ်ပါတယ်ရှင်တင်ပါတယ်ရှင်မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆရာနိုင်စောအားလေးစားစွာပြင်ပန်ကြပါရရှင်ကျေးဇူးတင်ပါတယ်ရှင်မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆရာမတော်ဤယရနာမြင့်ဦးအားလေးစားစွာပြင်ပန်ကြပါရှင့်အမတ်တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆီယာမဒွန်ရွေမူရဝင်းအောင်လေးစားစွာပြင်ပန်ကြအပ်ပါတယ်ရှင်မာရှင်မတ္တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆီယမဒေါ်ဇာဇာကျုံအောင်လေးစားစွာပြင်ပန်ကြအပ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်အမတ်တရာကာရလက်ဆောင်ကိုလက်ခံပေးပါရန်အတွက်ဆီယမဒေါ်ညိုညိုအားလေးစားစွာပြင်ပန်ကြအပ်ပါတယ်ရှင်အမတ်တရာကာရလက်ဆောင်များကိုချီးမြှင့်ပေးပါသောဆရာကျော်စင်လက်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်
စီစဉ်ရာဝယ်ရမောင်မေများတို့ဒီပလိုမာအောင်လက်မှတ်များအနှင်းချင်းစီစဉ်မဲဖြစ်ပါတယ်ရှင်ဒီပလိုမာပွဲလက်မှတ်များကိုချီးမြှင့်ပေးနိုင်မရဲ့အတွက်ဆရာကြီးပရိုဖက်ဆာဦးသန်းအေးဆရာကျော်စင်လက်နဲ့မော်ကွန်ထိန်ဆရာထွန်းနိုင်လင်းတို့အားနေရာယူပေးဖို့လေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်ဝယ်လက်မှတ်များကိုချီးမြှင့်ပေးပါသောဆရာကြီးပရိုဖက်ဆာဦးသန်းအေးအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးတော့ဒီပလိုမာပွဲလက်မှတ်များကိုချီးမြှင့်ပေးပါရန်အတွက်ဒေါက်တာအောင်ပွားအားလေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင ဒီပလိုမာပွဲလက်မှတ်များကိုချီးမြှင့်ပေးပါသောဒေါက်တာအောင်ဝါအားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ဆက်လက်ပြီးတော့ဒီပလိုမာပွဲလက်မှတ်များကိုချီးမြှင့်ပေးပါရန်အတွက်ဆရာနိုင်စောအားလေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်။
diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးပါတော့ဆရာနိုင်စောအားသူပင်ကျေးဇူးတင်ရှိပါတယ်ရှင်ဆက်လက်ပြီးတော့ diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးပါရန်အတွက်ဆရာစိုးတက်အောင်အားမေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်ဝယ်ယူပြီးတဲ့မောင်မေများရှင်မိမိတို့ရဲ့နေရာနဲ့များမှာပြန်လည်ပြီးတော့ထိုင်ပြီးဖို့မြေတိုင်ခံအပ်ပါလေရှင်ခဏနေရဲ့ခါမှာကျမတို့ကန်ဆန်းမေများကိုဖောက်ပေးမှဖြစ်လို့ပါရှင်ဟာမီကင်ထောဘေးပရမီအောင်那是我灭单啊嘿diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးပါသောဆရာဦးစိုးတက်အောင်အားသူပင်ကျေးဇူးတင်ရှိပါတယ်ရှင်။ဆက်လက်ပြီးတော့ diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးပါရန်အတွက်ဆရာမဒေါ်နွဲ့မူရဝင်းအားလေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်။ယာနေထောAll tab you.diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးပါသောဆီယမ်မဒေါ်နွဲ့မူရဝင်းအားကျေးဇူးတင်ရှိပါတယ်ရှင်။ဆက်လက်ပြီးတော့ diploma ဘွဲ့လက်မှတ်များကိုချီးမြှင့်ပေးနိုင်ပါရန်အတွက်ဆီယမ်မဒေါ်စားစားကျော်အားလေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်။
တဲ့ရပါစောထောအောင်မြင်ထက်အောင်ရဲ့ချက်မင်းမင်းခါပြောပွင့်ပြုဒီပလိုမာပွဲရမောင်မများရှင်မိမိတို့ရဲ့နေရာများမှာပြန်လည်ပြီးနေရာယူဝေးဖို့မြစ်တာရက်ခံအပါရှင် Professional Diploma in Digital PR and Brand Marketing Strategy မှာအမှတ်အများဆုံး higher mat စုများကိုကြီးညာပါမယ်ရှင်အမှတ်အများဆုံးရရှိတဲ့သူကတော့နှင်းယူလွေနောက်ထပ်အမှတ်အများဆုံးရရှိတဲ့လူကတော့ဖြိုးပွင့်ဖြူအမှတ်အများဆုံးရရှိတဲ့ကျောင်းသားကျောင်းသူများရှင်ကျွန်မနာမည်ခေါ်ပေးတဲ့အခါမှာကျေးဇူးပြုပြီးတော့စင်မြင့်ဌာနမှာပြန်လည်ပြီးတော့နေရာယူပေးဖို့မြတ်တရားခန့်အပ်ပါရှင်နောက်ထပ်အမှတ်အများဆုံးရရှိတဲ့သူကတော့ရင်းဝေးလှိုင်းသူနောက်ထပ်အမှတ်အများဆုံးရရှိတဲ့သူကတော့နန္ဒအောင်နောက်ထပ်အမှတ်အများဆုံးရရှိတဲ့သူကတော့နေသူရိန်လင်းနောက်ထပ်အမှတ်အများဆုံးရရှိတဲ့သူကတော့တင်းတင်းလှိုင်နောက်ထပ်အမှတ်အများဆုံးရရှိတဲ့သူကတော့မျက်စုပိုင်ပဲဖြစ်ပါရှင် Professional Diploma in Digital PR and Brand Marketing မှာ higher mat များကိုချင်းမြင်ပေးပါရန်အတွက်Digital Face Business Learning Academy ရဲ့ Principal ဆရာဦးကျော်စင်လက်အားလေးစားစွာပြင်ပကြားအပ်ပါရှင်မတ်ဖြိုးပွင့်ပြုရှင်မတ်များဆုံးစုကိုလက်ခံပေးဖို့မြစ်တိုင်ခံပါရှင်နန္ဒအောင်ရှင်အမှတ်အများဆုံးစုကိုလက်ခံပေးပါယံပန်ကြားပါရှင်တင်းတင်းလှိုင်ရှင်အမှတ်အများဆုံးစုကိုလက်ခံပေးဖို့ပန်ကြားပါရှင်ဆက်လက်ပြီးတော့စီစဉ်ရ scholarship award များကိုပေးအပ်ချီးမြှင့်ပေးမယ့်အစီအစဉ်ပဲဖြစ်ပါလိမ့်ရှင်။ဒီ scholarship award ကတော့ digital face မှာထပ်မံဖွင့်လှစ်မဲ့ e-commerce management diploma ကိုသင်တန်းကျေ 100% ကျွင့်လွတ်ခွင့်ဖြင့်တက်ရောက်ရမယ့်အခွင့်အရေးပဲဖြစ်ပါလိမ့်ရှင်။ဒီကန်ဆယ်မဲကိုတော့ကျမတို့ចောင်းသားចောင်းသူများကိုက
မမဲနိုင်ပေးမှာဖြစ်ပါတယ်ရှင်ယခုတက်ရောက်လာကြတဲ့ចောင်းသားចောင်းသူများတွေမှာကျမစု၅ခုကိုမဲနိုင်ပေးမှာဖြစ်ပါတယ်ရှင်လက်မှတ်ကိုထိုးထားကြလားရှင်လက်မှတ်ထိုးထားမှာမဲပေးမှာเนาะဟုတ်ကဲ့ဆရာဟုတ်ကဲ့နောက်ဆုံးပြောပါတယ်ဟုတ် 2h ဟုတ်ကဲ့အဲ့ဒါじゃဘလို့မရှိဘူးဆရာအဲ့ဒါ3ယောက်ပေးလိုက် 2h ဟုတ်ကဲ့e-commerce ကငါရဟုတ်မရဘူးရောက်မဲနိုင်ပေးมาဖြစ်ပါတယ်ပထမဦးစွာဒီ၅စုကိုနိုင်ပေးပါမယ်ရှင်မိုက်နိုင်ပြီเนาะဖြစ်ပါလေဟုတ်ပါ G048 ဆီရှာပေးမယ်မရှင်ရ48ပေါ့48ကဘူးအောင်ငင်းချမ်းအောင်ငင်းချမ်းပါရှင်စကောလာရှင်အဝတ်ကိုချီးမြှင့်ပေးဖို့ဆရာကျော်စလန့်အားလေးစားစွာဖြင့်ပန်ကြားအပ်ပါတယ်ရှင်စကောလာရှင်အဝတ်ရရှိသားတော့အောင်ငင်းချင်းဖြစ်ပါတယ်ရှင်ကန်ထူးသွားတဲ့သူကတော့ G002 ကျော်မင်းခန့်ဖြစ်ပါတယ်ရှင်။ဒါလေးစင်ရင်ချုပ်ကိုတက်ပြီးတော့လက်စုလက်ခံပေးပါနော်။နောက်ထပ် scholarship award ကိုရရှိသွားသူကတော့G034 Henny ထုံးဖြစ်ပါတယ်ရှင်။ Henny တင်ထုံးဖြစ်ပါတယ်ရှင်။ Congratulations ပါ။၄ခုမြောက် scholarship ကိုရရှိသွားသူကတော့ G041 King ဦးသစ္စာဖြစ်ပါတယ်ရှင်။Congratulations ma Scholarship နောက်ဆုံးစုကိုရရှိသွားသူကတော့ G033 Tiri ရှင်းတန်းဖြစ်ပါတယ်ရှင် 2A Facebook Marketing System and Framework Congratulations ma နောက်ထပ်စုတစ်ခုကိုဆရာကထပ်ပြီးတော့မဲနိုင်ပေးစေချင်ပါတယ်ဒီစုကတော့ 2H Facebook Marketing System and Framework ဖြစ်ပါတယ်ရှင်ဒီစုကိုကျမတို့3ယောက်ကိုမဲနိုင်ပေးမှာဖြစ်ပါတယ်နိုင်နိုင်ကနေဒီအတန်းကတော့သင်တန်းကြီးက8,900ရှိပါတယ်ဒါပေမဲ့ 100% ကျမတို့ကင်းလွတ်ခွင့်ပေးမှာဖြစ်ပါတယ်ရှင်ပထမဦးဆုံး 2H scholarship ကိုရရှိသွားသူကတော့ G04 ဖူးဖူးဖြစ်ပါတယ်ရှင်Congratulations ပါဒုတိယစုကိုထပ်မံကန်ထူးတဲ့ကန်ထူးရှင်ကတော့ G022 ခန်းဖြစ်ပါတယ်ရှင် Congratulations ပါနောက်ဆုံးတယောက်ပါဘူးတွေ့ဖြစ်ရဲ့နောက်ဆုံးကန်ထူးရှင်ကတော့G045 အောင်သူကျော်ဖြစ်ပါရှင်
နောက်တစ်ခုကတော့ကျမတို့ဒီ digital ចောင်း digital marketing ចောင်းဖြစ်တဲ့အတွက် digital နဲ့ပတ်သက်တဲ့ပေါ့နော် digital face ပေါ့နော်အဲ့ဓာတ်ပုံပြိုင်ပွဲအလားဆုံးဓာတ်ပုံပြိုင်ပွဲကိုကျမတို့ Facebook ကနေပြီးတော့ like and share လုပ်တဲ့လူတွေပေါ့နော်အဓိကထားပြီးပေးမှာဖြစ်ပါတယ်ဒီရဲ့ rule and regulation တွေကိုကျမတို့ Facebook မှာကြေညာပါမယ်အလားဆုံးအခုဒီနေ့မှာရိုက်ထားကြပါရိုက်ပြီးရင်အကြောင်းကိုပို့ပေးပါကျမတို့ like and share အများဆုံးရတဲ့လူကိုအကြောင်းကသတ်မှတ်ထားတဲ့စီညင်စီကန်ကျဲအတိုင်းကျမတို့ညီပေးมาဖြစ်ပါတယ်ရှင်အဲ့ဒါတော့ဒါကျမတို့ဂျားပြက်အနေနဲ့ကြေညာပါစေဆရာကျေးဇူးများကြီးတင်ပါတယ်ရှင် Congratulations ပါအားလုံးဆက်လက်ပြီးတော့ဘွေရမောင်မဲများကိုစားចောင်းသူတူမှကျေးဇူးတင်စကားပြောကြားမဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်ကျေးဇူးတင်စကားပြောကြားပေးပါရဲ့မက်ဖူးတပြေအောင်အားလေးစားစွာဖြင့်ပန်ကြားပါတယ်ရှင်အားလုံးမြင်ပါပါကျမပဲအလိုက်မယ်ဒါပြောက်သွားလို့မရအောင်ကျမအလိုက်ပြီနော်ဘွေရမောင်မဲကိုမလာတော့ကိုယ်ကိုရှင်းရှင်းပြောချင်ပါရှင်ကျွန်တော်ဒီနေ့လာတယ်ဆရာကျောင်းသားနဲ့အပြုဆုံးပြရတယ်ဆိုရင်ဒီဆရာရဲ့ batch 1ပေါ့နော်ဒီသင်တန်းမှာစပြီးတော့ join ဖြစ်တာဖြစ်ပါတယ်အဲတငယ်ချင်းပြောရတယ်ပြီးတော့ဒီလိုမျိုးပေါ့နော်ဆရာဒီသင်တန်းဖွင့်မယ်ပေါ့နော်ပြီးတော့တရားနိုင်တော့ free ပေါ့နော်အဲ့လိုမျိုးပြောတဲ့အခါမှာအဲကိုကလည်းဒီ digital marketing ကိုအဲ့ချိန်မှာစတော့လုပ်နေပြီပို့ပြီးတော့ပေါ့နော်သင်တန်းဝင်လည်းသိကျင်တယ်အဲ့ဒါကြောင့်မလို့ဆရာဒီသင်တန်းစပြီးတော့ join ခဲ့တာပေါ့နော်ဆရာ join လိုက်တဲ့အချိန်မှာဆရာသင်တန်းကပြောမှာဆိုတရားနိုင်တော့ free sorry ပါနည်းနည်းစိတ်လို့ရှာတယ်တကယ်ပဲ no free ကွာအဲ့လိုမျိုးဆိုရင်တော်တော်များများ free သင်တန်းတွေမှာဘာတွေတွေ့ရလဲဆိုရင်ဟို free သင်တန်းတွေမှာဘာတွေတွေ့ရလဲဆိုရင်ကတော်တော်များများဟို free ရတော့ရှိတယ်ဒါပေမဲ့ဟိုနည်းနည်းပဲပြီးရသူတို့သင်တန်းတွေကိုပြန်ခေါ်တာကွာတိလာဟိုတော်ညာရဲ့ဟာတွေတော်တော်များများအမဆေးရသင်တန်းမှာသွားတက်လိုက်တဲ့အခါမှာဆရာကအကုန်အပြည့်ပေးတာရှိသမျှဒီ digital marketing သူသိသမျှအိတ်ကုန်ဟောင်းအောင်ပေးခဲ့တာပါအဲ့တော့ကျွန်တော်ဆရာအားကြီးကျေးဇူးတင်လို့ကျွန်တော်ပြောချင်ပါတယ်โอเคแล้วเราจะมาจ้ะเหรอมาดีชื่ออ่ะ share special guest ที่ตัดมั้ยเสียมาเลยตัดมั้ยเป็นอันตัวคู่นี้ก็ได้บาร์ดิมูนบัวมาป่ะเนาะပြောมาส่วนดิ digital face มา batch 1มา family တွေအများကြီးရခဲ့တယ်အခုမှအကိုတွေမှ line ရှိရပေါ့เนาะအဲသူတို့တွေเนี่ยတကယ်ဟိုမှာဟိုဒုတိယ family တခုလိုမျိုးဖြစ်ခဲ့တာပေါ့သင်တန်းနေအများကြီးအများကြီးတက်ဖူးပါတယ်ဒါပေမဲ့ဟိုအဲ့သင်တန်းတွေမှာပေါ့တေချာခင်ခဲ့တယ်အဲ့လိုမျိုးဒီ family လောက်ထိဖြစ်တယ်ဆိုတာမျိုးသိမရှိဘူးပေါ့เนาะ digital face မှာတော့တကယ်ဟိုမှာဒုတိယ family တယောက်လိုမျိုးပြီးဆရာဆိုရင်လည်းဟို batch 1ကနေစတက်ခရရပေါ့เนาะအခုဆို batch 60လောက်တိရှိနေပြီဆရာဆိုအမြဲတမ်းပဲကိုယ်ဟိုပြောရဆို coach လုပ်ပေးတယ် mentor လုပ်ပေးတယ်အဲအမြဲဟိုဆွေးနွေးတိုင်ပင်လို့ရရပေါ့เนาะဒါကြောင့်မလို့ဆရာအများကြီးကျေးဇူးတင်တယ်ပြီးတော့ဒီ digital face ရဲ့ family ရေအဲအကိုရိအမရေကိုလည်းအမြဲပဲကျေးဇူးတင်ပါတယ်ပြီးတော့ဆရာအကိုနဲ့အမကိုလည်းဟိုဆရာနဲ့အမကိုလည်းပေါ့เนาะဟို congratulation လို့ပြောချင်ပါတယ်ဟိုကလေးလေးရတဲ့အတွက်လीနောက်တစ်ချက်ပြောချင်တာကတော့ဟိုဆရာရဲ့အရှိမဆရာကြီးလည်းပြောသွားပြီပေါ့နော်ဒီ AI နည်းပညာနဲ့ပတ်သက်ပြီးတော့အကုန်လုံးအသုံးပြုတင်နေပြီပြီးတော့ revolution တစ်ခုအနေနဲ့ဒီ AI ခေတ်ကိုလည်းသွားနေပြီဖြစ်တဲ့အတွက် AI နည်းပညာကိုဒီထက်ပိုပြီးတော့ဟိုလိုက်စားကြဖို့အတွက်ဒီသင်တန်းသားသင်တန်းသူတွေကိုပေါ့နော်အကြံလေးပေးချင်ပါတယ်အမှုတို့အနေနဲ့လည်းလိုက်နေပြီပေါ့နော်အဲ့လိုမျိုးလေးရရှိပါရဲ့ရှင်။ဟုတ်ကဲ့။အဲနောက်ထပ်ကျေးဇူးတင်တာတင်ချင်တာကြတော့ဒီ digital face မှာပေါ့နော်။သင်တန်းနေကိုဟိုတက်တဲ့အခါမှာဘယ်နေရာမှာပဲသွားသွားမျက်နှာငယ်ရရဆိုတာမရှိဘူးပေါ့နော်။ဟိုဘွဲရသည်လာယူသည်ဖြစ်စေမယူသည်ဖြစ်စေ digital face လို့ပြောလိုက်တာနဲ့အကုန်လုံးကပြောရမစို့ခုံယူရတယ်ပေါ့နော်။ဆရာရဲ့ဒီမြေတာစေတနာနဲ့အပြည့်အဝပေးခဲ့တဲ့ဟာအကုန်လုံးကရောင်မြန်ဟပ်ပါတယ်။ဒါကြောင့်မလို့ဟိုဘယ်မှာပဲသွားသွား digital face ကိုအော်ကောင်းရင်ဝင်ကြစားနဲ့ပြောလိုက်ပါပေါ့နော်ဖေမသင်တန်းတက်လဲဆိုရင် digital face လို့သာပြောလိုက်ပါအဲချင်းဒီပါဟိုခုံယူရတယ်ပေါ့နော်ဟုတ်ကဲ့အဲဆိုရင်တော့ Okay အဲဆိုရင်တော့ဘူးရဲ့ဒီဟိုကျေးဇူးတင်စကားလို့ဒီဟိုအဆုံးသက်ချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်စကားပြောကြားပေးပါတော့မတ်ဖူးတပြေအောင်အားအထူးဝင်ကျေးဇူးတင်ရှိပါတယ်ရှင်Thank you.
Digital Face ရဲ့ First Graduation Ceremony ခန်းနာကြီးအောင်မြင်စွာပြီးမြောက်ပါကြောင်းကြေညာအပ်ပါတယ်ရှင်